কাম যায় এলাম, মারে আমি আমারে খামিয়া ওই ইজান যায় এলাম, ইজামারে খামিয়া ပြမောင်းစီနေနေရောဒီမှာတော့ဟိုကိုကြီးရပါနော်ပြောချင်တာရှိရှိပါတယ်ဒီမှာရငုံကခြံနေရလဲပေါ့နော်ဒီတော့ပိုစတစ်တွေ့ရတယ်ဆိုတော့လေကျွန်တော်တောင်းပါမှာတိတ်အားနာလာပဲဒါကတော့ကျွန်တော်ပုဂ္ဂိုလ်ရေးရပြောတာပါဒါပေမဲ့ကျွန်တော်အစိုးရအနေနဲ့တော့ဘယ်သူ့ဟောမှဒီယောဂရလို့ဆိုတော့အပြစ်မမြင်ပါဘူးအပြစ်လည်းမဆိုပါဘူးအရေးကြီးတာဒီယောဂရှိတဲ့လူတွေမြန်မြန်ရှာဖို့မြန်မြန်ရှာပြီးတော
ပြောလို့ပြည်သူတွေပေါ့နော်ရန်ကုန်ဝင်းလေးမြားနဲ့ပြန်လာတဲ့ပြည်သူတွေအဲ့ဒီနာမည်တွေလည်းထည့်ပြပါပြီသတင်းစာတွေထဲမှာလည်းအချက်ပုံနာမည်တွေထည့်ပါတယ်အဲ့ဒါတွေကိုဆက်သွယ်ပါသက်ဆိုင်ရာဌာနတွေကိုဆက်သွယ်ပြီးအသိပေးပါဆိုတော့တဝက်လောက်ကအခုရက်ဒီမဆက်သွယ်ဘူးဒါမဆက်သွယ်တဲ့အခါကျတော့ကျွန်တော်ထပ်ပြီးထည့်ပါတယ်ထည့်ပါမယ်ဆက်ပြီးတော့လိပ်စာတွေပါထည့်ပါမယ်ဒါမှဘေးရပေါ့နော်ဟိုအင်းနီနာရှင်နေမိတ်ဆွေတွေကနေပြီးတော့ဒါဘလူတွေလဲဆိုတာသိရအောင်လို့ကျွန်တော်တို့နာမည်တွေလည်းထပ်တက်တယ်မလားဥမာဆိုလို့ရှိရင်ဟိုကိုမောင်မောင်အေးတွေကအများကြီးပဲကိုမောင်မောင်အေးမှန်းနဲ့မသိပဲဥမာမောင်အေးမှန်းနဲ့မသိနာမည်တွေထပ်တဲ့အခါကျတော့ဟိုဒီလိုဦးချစ်ကိုဟန်ဆိုရတော့နည်းနည်းတော့ရှားတယ်အဲ့ဒါမျိုးကတော့ဟုတ်ပါခင်ဗျာသူစညာလေဟိုနာမည်ထပ်ထားတွေရှိတဲ့အခါကျတော့ချို့တွေကမပြောကြဘူးအဲ့ဒါတော့ကျမတို့ဒီကိစ္စကြတော့ကျမတို့ဒီလွတ်ထားလို့မရဘူးဒီဟိုဥစ္စာအတိုင်းအချိန်တိုင်းတာထူပြေးပါမယ်အများကြီးလည်းမဟုတ်ဘူးရက်ပိုင်းပြေးမယ်အဲ့ဒီအတွင်းမှာမှကိုဖောက်ကိုကိုယ့်ရဲ့သဘောဆန္ဒအရမဆက်သွယ်ပဲနဲ့နောက်မှဒီလိုပါမှတ်သိလို့ရှိရင်ကျမတို့အေးအေးယူရပါလိမ့်မယ်ကြေးရည်ရယ်ဆိုတာလဲဟိုဒါပေးခြင်းနဲ့စိတ်နဲ့မဟုတ်ဘူးတတိပေးခြင်းနဲ့စိတ်နဲ့ဒီလိုမလုပ်လို့ရတော့ရန်ကုန်လူညာမျိုးမှာအများကြီးပြတ်သွားနိုင်ပါတယ်ဒါအလုံးကနေပြီးတော့အခုချိန်မှာအထူးသတိထားအောင်ပါပေါ့နော်ကျမကလည်းအာမူလဆိုလို့ရှိရင်တော့ဒီနေ့ညနေရန်ကုန်ဆင်းပြီးတော့ဟိုနေဆန္ဒနဲ့ဖြစ်တဲ့ကော်မှုကိုဆင်းဖို့ရောနောက်ဟိုစိတ်ကြီးခံတို့မှာပဲနောက်နိုင်ငံတော်အလုပ်တစ်ခုပေါ့နော်လုပ်ဖို့ဒီပါတယ်ဒါနဲ့အဲ့ဒါကိုကျမရဲ့ဝင်ကြီးကဤတရားဝမ်တူဆိုလို့ကျွားတာကိုဖြတ်သိမ်းလိုက်ပါတယ်ဒီအချိန်မှာအဓိကကကျွားတို့နိုင်ငံမှာအာဏာရှိဆုံးကစစ်မှားရေးဝန်ကြီးဌာနဖြစ်နေတယ်အဲ့ဒီအစစ်မှားရေးဝန်ကြီးဌာနရဲ့ဟိုကြားချက်ကိုကျွားတို့တိတိကျကျလိုက်နာဖို့လိုတယ်စစ်မှားရေးဝန်ကြီးဌာနကသဘောမတူတဲ့ကိစ္စတွေကိုကျွားတို့မလုပ်ဖို့ပဲပြောညှိပါတယ်ဟိုဒီအလုပ်လည်းဖြစ်ရမယ်လေဒီနိုင်ငံရဲ့စစ်ရန်တရားကြီးဟာကိုဗစ်ကြောင့်ဟိုရပ်သွားတယ်ဆိုတာလည်းမဖြစ်စေရဖြစ်လို့လည်းမဖြစ်နိုင်ဘူးအဲ့ဒီဟာလည်းဆက်ပြီးတော့လည်းပါအောင်မယ်ဒါပေမဲ့တစ်ချိန်တည်းမှာလည်းပေါ့နော်ဒီကျမကြီးရောက်ဒီယောဂါကိုထိ ंछ ုပ်နိုင်ဖို့ဟာအဓိကပဲကျမတို့ဟိုရခိုင်မှာဆိုလို့ရှိရင်ဟိုအခုအချိန်မှာစပြီးတော့ကျမတို့ထိ ंछ လို့ရပြီလို့မှားရတာပေါ့နော်ဘာဖြစ်လဲဆိုတော့ရခိုင်ကဖြစ်နေတဲ့ case ကတက်နေတာမရှိဘူးပေါ့နော်အခုဟို plateau ပေါ့နည်းနည်းဟိုဘာကောမတီရင်သွားတဲ့သဘောရှိတာဒါပေမဲ့ရန်ကုန်မှာတော့အများကြီးပွားနေတယ်။အဲရန်ကုန်မှာပွားနေတဲ့အကြောင်းကတော့အခုဒါဒီနေ့မှာကျွန်တော်တို့ဆွေးနွေးမှာရန်ကုန်ကိစ္စကိုဆွေးနွေးမယ်။နောက်ပြီးနေပြီးတော့ကိစ္စကိုဆွေးနွေးမယ်။နောက်မှာကျွန်တော်ရှင်းပြပါမယ်။ဘာဖြစ်လို့နေပြီးတော့လဲဆိုတာ။နောက်ပြီးတော့ကျွန်တော်တို့ဟိုဒေါက်တာချစ်ကိုဟန်ကတော့ရန်ကုန်တိုင်းဒေသကကျမဌာနမှုပေါ့နော်။အဲ့တော့အဲ့ဒါတော့ဟိုဥစားဘက်ကကျမကြီးဘက်ကဆွေးနွေးမယ်။နောက်ပြီးကျွန်တော်တို့အထူးဖြင့်စောင့်ရှောက်မှုကျမကြီးစောင့်ရှောက်မှုကျမတို့ပြေးနေတဲ့နေရာမှာနိုင်ငံတော်ကနေပြီးတော့ဘယ်လိုစိန်ခေါ်မှုတွေကိုကြော်လှနေရရဲ့ဆိုတာလည်းအများပြည်သူနားလည်အောင်လို့ပေါ့နော်အဲရန်ကုန်ကတော့ကျမတို့အခုနေပြည်တော်ကနေပြည်တော်ဆိုပေမဲ့လည်းတကယ်တော့တော်တော်များများကျမတို့ပြည်သူပြည်သားတော်တော်များများရန်ကုန်ကိုပဲဒီနိုင်ငံရဲ့မြို့တော်အနေနဲ့မြင်ကြပါတယ်ဟိပေါင်းများစွာလည်းရန်ကုန်ကမြို့တော်ကြီးဖြစ်ခဲ့တာဟုတ်အဲ့တော့အခုထိလည်းရန်ကုန်ကတော့ဘယ်လိုပဲပြောစီးပွားရေးမြို့တော်လို့ပြောရင်မမှားပါဘူး။နောက်တန်တမာညီအများစုကလည်းအခုထိတည်းရန်ကုန်မှာရုပ်ဆိုင်ပါတယ်။ဟိုနိုင်ငံခြားကအဖွဲ့အစည်းတွေကလည်းရန်ကုန်မှာရုပ်ဆိုင်ကြတာအများပါတယ်။အဲ့တော့ရန်ကုန်ကတော့တော်တော်အရေးကြီးပါတယ်။နောက်ပြီးတော့လည်းလူဦးရေလည်းအင်တာမှများပါတယ်။တကယ်ရန်ကုန်ကလူဦးရေများသလောက်စီကန့်ရှိရင်တော့ကောင်းတာပေါ့။အဲ့ဒါကတော့ကိုမမကြီးကိုမေးရလိမ့်မယ်။အဲရန်ကုန်ကလူဦးရေများသလောက်စီကန့်တော့မရှိဘူးလို့ကျွန်တော်ပြောရမှာပဲ။
အဲ့တော့ကျမတို့ရန်ကုန်ရကျမလည်းတကယ်တော့ရန်ကုန်သူပါရန်သူစစ်စစ်လို့ပြောအောင်ပါဘောနော်ရန်ကုန်မှာမွေးပြီးတော့ရန်ကုန်မှာကြီးရကြီးလာတဲ့သူဆိုတော့အဲရန်ကုန်သူပါပဲအဲ့တော့အဲကျမတို့ရန်ကုန်ကကိုဒီကိုဗစ်စင်ခေါ်မှုကြီးကိုဘယ်လိုပုံစံနဲ့ငါတို့ကြော်လွှားနိုင်လဲငါတို့ထိန်းချုပ်နိုင်လဲအစတုန်းကဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့ပြီးတာပြီးနေပြီကိုကုဆော့ပွားနေလို့လည်းမဖြစ်တော့အခုကနေစပြီးတော့ငါတို့ပိုင်အောင်လို့နိုင်အောင်လို့လုံးမလဲဆိုတာကိုအလုံးဝိုင်းပြီးတော့ဟိုစဉ်းစားပေးစီခြင်း ਨੇ ကျောင်းငယ်ကပြောတယ်မလားအပြောရှိတယ်လေမော်မြန်ကအစာမန္တလေးရစကားရန်ကုန်ကအကြွားဆိုတာအကြွားလားအလုံးငယ်ကြွားပြန်ရင်ကောင်းမယ်လို့ချင်ပါတယ်ပါးစပ်နဲ့ကြွားတာမဟုတ်ဘဲနဲ့အလုံးငယ်ပြပြီးကြည့်ငါတို့ရန်ကုန်ကဒီလိုလုံးနိုင်တယ်ဒီလိုအချင်းကြီးဟိုတောင်မှထိမ့်သိမ့်ပြီးတော့ကြော်သွားနိုင်တယ်ဆိုတာအဲ့လိုစိတ်ဓာတ်မျိုးဖြစ်စီခြင်း ਨੇ အဲ့ဒါနဲ့ပတ်သက်လို့တားပြီလူများဘယ်လိုတတားပေါ့နော် we love ရန်ကုန်က we love ရန်ကုန်ဒါဆိုတော့တကယ်ပဲရန်ကုန်ချစ်လို့ရန်ကုန်ရဲ့လူခုရေးအဘဝနဲ့ပတ်သက်လို့လည်းထဲထဲဝင်ဝင်သိတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဘယ်လိုဘယ်လိုအမဟာဗျူဟာရီနိဗျူဟာရီသုံးဝင်ကောင်းလို့ချင်ပါ့။အမေဘာလို့မင်္ဂလာပါမေအဒီအရအမေမေးရမပြေခင်မှာအမေဒီလာတဲ့ခီးစဉ်တော့ဒါတို့အရင်စိတ်ပူကြပါတယ်။အခုအမေမလာဖြစ်တော့ဆိုတဲ့အတွက်ကိုလည်းဝမ်းသာပါတယ်မေအမေကျမ်းမာရေးတော့ပါ။ဒီစီဒီမှာဟုတ်မေဟုတ်ကဲ့အဲ့ဒါကလည်း quarantine လုပ်ထားတယ်လေအဲ့တော့မှာသွားမယ်ဆိုရင်တခြားမှာနေရမှာစသဖြင့်တခြားလူတွေအတွက်လည်းအများကြီးကြိကထာများပါတယ်ဟုတ်ဒါတို့အရင်စိတ်ချမ်းသာပါတယ်မြေဣတရေကြဟုတ်တိတိမာဟုတ်မေမေပြောတယ်ပါပဲဟိုခုနဟိုရန်ကုန်ကဒီကတည်းကမရှိဘူးလားဒါတို့အမြင်ကတော့ရန်ကုန်မှာရှိတဲ့သူတွေကဟိုစူပါဟီးရိုးတွေများနေသလားမသိပါဘူးမေဘာလို့ဆိုမဆိုလို့ရှိရင်လည်းမဖုံမေးပြီးမှတက်ကြတယ်အဲ့ဒါလည်းအမေစကားပြောမှပဲနားထောင်ကြမယ်တင်ပါတယ်ပြီးတော့ဟိုတိတ်လေလူတွေຢာထဲမှာသွားလာနေကြတယ်ဟိုပို့မကြောက်တဲ့သဘောပေါ့နော်မေအဲ့လိုမျိုးတွေတော့တွေ့ရပါတယ်ဟုတ်အဲ့အဲ့ဒါလေးတွေကတော့လက်ရှိရှိနေတာပါဟုတ်ဟိုကြောက်စီခြင်းလို့တော့မဟုတ်ဘူးပေါ့နော်အကြောက်တရားဆိုတာမကောင်းပါဘူးဒါပေမဲ့မေခန့်ဟာပြောတယ်ဟိုဘာမဆိုလွန်ကဲနိုင်တယ်သတိရတော့လွန်ကဲတယ်လို့မရှိဆိုသတိထားစေခြင်းတာအခုကနောက်ဆုံးကြတော့ဒီကိုဗစ်ကတယောက်ချင်းတယောက်ချင်းစီကံထိန်သိရင်ပြဿနာမရှိတော့ဘူးအဲ့ဒါအခုဆိုလို့ရှိရင်ပွားတယ်လားပြောတယ်ဘလူရှိရဘလူရှိပေါ့မှမသိဘူးအော်ဥပမာဆိုတော့စစ်တွေရခီးတွေပြန်လာတယ်စစ်တွေရခီးတွေပြန်လာပြီးတော့အဲ့ဒီကနေအစင်ပါဆိုအဲ့ဒါနည်းနည်းပြောလို့ရတယ်အခုရန်ကုန်အကျွင်းချင်းမှာရန်ကုန်အတွင်းမှာပွားတယ်ဆိုရင်တော့ဘလူးရှီကဘလူးပွားဘလူးကူးတယ်ဆိုတာပြောလို့မရတော့ဟိုစစောအမေပြောသလိုဘလူးကမှအပြစ်ရှာဘူးလည်းမဟုတ်ဘူးနိုင်ငံတော်ကဘလူးကမှအပြစ်ရှာနေတာမဟုတ်ဘူးဒီပြဿနာကိုကြော်လွှားဖို့အဲ့တော့ဘလူးများတားအနေနဲ့ဘလူးအကြံနေပြုစီခြင်းနဲ့ဒီအချိန်မှာပေါ့နော်ဟုတ်ပါရောနိုင်ငံတော်ဘက်ကဘယ်လိုကူညီနိုင်လဲပြည်သူတွေဘက်ကဘယ်လိုလုပ်တင်တယ်ဟုတ်ဒါတော့ we love အနေနဲ့ကတော့မေဟို volunteer တွေတော့အများကြီးတော့ရှိပါတယ်ဒါတော့ we love စခဲ့တာကတော့ဒီ match လ9ရက်နေရပါတော့ဒီလိုမျိုးစစချင်းမှာတော့ဒါတို့ဒီညဝေကျူးဆိုတဲ့အစီအစဉ်လေးနဲ့စပါတယ်မေအဲ့ဒါတော့ဟိုပြည်သူတွေကနေပြီးအချင်းချင်းပြန်ပြီးတော့လှူကြရတယ်အဲမြန်မာနိုင်ငံကပြည်သူတွေရောတိုင်းနာမရောက်နေတဲ့ပြည်သူတွေကစပါတော့လှူပြီးလို့ရှိရင်ဒီလှူငွေတွေကိုဒါတို့ကနေပြီးတော့စနစ်တကျနဲ့ဒီမှာခံဝဲပြီးတော့အဲကိုယ်တော်ကြီးမှာပေါ့နော်တောင်းကလာတို့အဲဒီမြောက်တကုံတို့အလုံးတော့ဒီညမှာတအားတော့တေချာလေး package တွေခွဲပါတယ်မေးအဲ့ဒီခွဲပြီးတော့အဲ့ package တွေထဲမှာအခြေခံစားကုန်တွေပေါ့ဟိုစံစီစားပေါ့နော်အဲ့ဒါမျိုးလေးတွေကိုအထုတ်လိုက်ပြီးဒီစံဆိုလဲ9ဒီပေါ့အဲ့ဒါမျိုးလေးကိုတံပိုးတင့်တဲ့ဈေးနှုန်းနဲ့ဟိုတထောင်ဆိုတထောင်အဲ့ဒါမျိုးလေးတွေနဲ့တအားတော့အထုတ်ပြီးထုတ်ပြီးတော့အဲဒီ covid ကာလမှာလဲတောက်လျှောက်ညဝေပေးတာမျိုးတွေအဲဒီဟိုမရှိပေါ့နော် number တွေနေရာတွေညွန့်နယ်တွေကိုသွားပေးပါတယ်ပြီးရင်လဲရောင်းလဲရောင်းချပေးပါတယ်မေးအဲ့ဒါတော့လုတ်ခဲ့တဲ့ဒီဘာလေးပေါ့လက်ရှိမှာတော့ငါတို့တောင်းကလာတောင်းကလာဈေးရုံဝေဘာကြီးဈေးရုံအဲ့ဒီမှာအဲလိုအပ်တဲ့စေဝါပစ္စည်းတွေပြီးတော့ဟိုအခြေခံဘောပေါ့နော်ဟိုရေခဲ့တဲ့ဒါတို့ဟိုလိုလိုအပ်တဲ့ဟာတွေအားလုံးကိုလည်းတအားတော့လူခံပါတယ်လူတဲ့ခါမှာအလူရှင်တွေအများကြီးလူကြပါတယ်မေးလူပြီးလို့ရှိရင်တအားတော့အဲ့ဒီမှာသွားပြီးတော့လူရှင်တွေရဲ့လူရန်တာတွေကိုသွားပြီးတော့ပို့ပေးပါတယ်လက်ရှိမှာတော့အဲ့ဒါမျိုးတွေလုတ်တယ်ဒီလိုဒီနေ့မှာဒီလိုရှိရင်ဒါတော့ရခိုင်ကိုတတော်ဟိုကုကူညဝေတဲ့ဟာပေါ့။နာမည်ပေါ့ရခိုင်ကိုကုကူနေတယ်ဆိုလို့ရှိရင်တတော်ကဘန်းကောင်တွေပေးပါတယ်။အဲဒါဆိုလို့ရှိရင်အနေနဲ့ရက်ကနေပြီးတော့အလူတွေရောက်ပါတယ်။အဲဒီကနေပြီးတော့လိုအပ်တဲ့ပစ္စည်းတွေအကုန်လုံးကိုတတော်ကပြန်လည်ပြီးတော့ရန်ကုန်တိုင်းဒေသကြီးဆိုအဖွဲ့နဲ့ပူးပေါင်းပြီးတော့ညဝေပေးပါတယ်မေ။ဒီနေ့မှဆိုလို့ရှိရင်တော့တတော်ရဲ့ဒီဝီလက်ပြန်ခွင့်ဥက္ကဋ္ဌအနေတော်တန်းမြောင်ပါဗိုက်ဆရာမကြီး။ဟုတ်။တတော်ကဒါရီကတော့လက်ရှိလုပ်နေရဖြစ်ပါတယ်။ဒီနေ့ဆိုလို့ရှိရင်တော့ဟိုဒီတလားတို့ဘာလို့စေကံတစ်ဖက်ကလာတဲ့စေကံအလူတွေကိုဟိုမဆေဝေပေးတာမျိုးတွေလုပ်ပါတယ်ဒီပြီးတော့ဈေးတွေမှာလည်းတို့လိုက်ပြီးတော့ပညာပေးအသိပညာပေးလုပ်ပေးပါတယ်ဒီ
ပြီးတော့ဒီလော့ကဒေါင်းဒေတာတွေပေါ့လော့ကဒေါင်းဒေတာတွေပတ်ဝန်းကျင်တွေမှာဆိုလို့ရှိရင်စိတ်ကူးတဲ့အဲမြို့နယ်တွေမှာဆိုလို့ရှိရင်သားတို့ကဈေးတွေလိုက်ဖြန်းပေးတာမျိုးတွေအဲ့ဒါမျိုးတွေကအခုလက်ရှိ WeLab ကနေလုပ်ပေးနေတာဖြစ်ပါတယ်အမေဟုတ်လော့ကဒေတာအဲ့လိုမျိုးတွေစောက်စီနယ်ဆောင်ရွက်ပေးနေပါတယ်ခင်ဗျအဲ့တော့အဲ့ဒီဟာကို WeLab ရန်ကုန်လို့အဖွဲ့တွေကနေပြီးတော့ကျမရေးဝန်ကြီးဌာနနဲ့ညှိနှိုင်းပြီးတော့လုပ်ရမှာပေါ့နော်အဲ့တော့ဒေါက်တာချုကိုဟာအနေနဲ့ဘယ်လိုများအကြံဉာဏ်ပြုရှင်လဲဆိုတာအဲ့ဒါမေးချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုကဖြစ်တာဖြစ်နေပြီ။ဟိုစစ်တွေကတချို့ကယောဂပါလာမယ်တချို့ကယောဂမပါလာဘူး။စစ်တွေကပြန်လာတဲ့လူတိုင်းယောဂပါလာတာမဟုတ်ဘူး။သို့တော့လည်းယောဂပါလာတဲ့လူတိုင်းတစ်ဆင့်တစ်ဆင့်ပြန်လာပေါ့နော်။ဒါကြောင့်မလို့ဟိုဒီစစ်တွေကပြန်လာပါတယ်ဆိုတာမပြောပြောဖို့ကိစ္စကိုအချိန်ဆွဲလေလေအန်တရာများလေလေပဲ။အဲ့တော့ဆရာအနေနဲ့we love yangon တို့အဖွဲ့အစည်းတော့တခြားပြည်သူတွေရဲ့အဖွဲ့အစည်းတွေကဒီလူမှုရေးအဖွဲ့အစည်းတွေကနေပြီးတော့ဘယ်လိုကူညီပြီးတော့အခုအချိန်ကြီးမှာဒီဆက်ပြီးတော့မပြန့်ပွားအောင်လို့တားနိုင်တော့လူထိမ့်သိမ်းတာပေးနိုင်မလဲလို့များအကြံပြုချင်ပါလေဟုတ်ကဲ့ပါမင်းကျွန်တော်တို့ကဒီယောဂါကိုကျွန်တော်တို့ထိမ့်ချုပ်ရေး policy ပေါ့နော်ကျွန်တော်တို့အခုကျင့်သုံးနေကြတာပါအဲ့တော့ထိမ့်ချုပ်ရေး policy ကျင့်သုံးနေတာဆိုတော့ကျွန်တော်တို့ quarantine နဲ့တုံးကြပါတယ်တုံးကြတယ်ဆိုတော့quarantine ကအပြင်ကလာတဲ့လူတွေကိုကျွန်တော်တို့ကသွားလာကန့်တန့်လိုက်ပြီးတော့သူတို့ဒီမှာယောဂရှိမှရှိချဖွဲ့ပြီးတော့လိုအပ်သလိုကုသတာခွဲကြတာကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်အဲ့တော့ဟောကျွန်တော်ခုနရခိုင်ပြန်လာတဲ့လူတွေပေါ့ကျွန်တော်တို့ quarantine center တွေအနေနဲ့ခွင့်လှစ်ပြီးတော့ကျွန်တော်တို့ရက်တို့အတွင်းမှာပါပဲရခိုင်ကပြန်လာရုပ်တရက်ကျွန်တော်တို့ကဒီလူတွေကို quarantine ထည့်ရမယ်ဆိုတာဖြစ်လာပါတယ်ဖြစ်လာတဲ့အခါမှာကျွန်တော်တို့ဟောရက်ပိုင်းအတွင်းမှာပဲကျွန်တော်တို့စစ်ပြပြန်လူ1000လောက်ကိုကျွန်တော်တို့အနေနဲ့ quarantine နေရာရရှိအောင်ကျွန်တော်တို့ဖန်တီးပေးနိုင်ခဲ့ပါတယ်။အဲအဲ့လိုပဲအဲ10ရက်နေ့ကနေပြီးတော့20ရက်နေ့အတွင်းပြန်လာတဲ့လူတွေကိုတော့ကျွန်တော်တို့ကကျွန်တော်တို့သတင်းပို့ပါ၊ကျန်းမာရေးဌာနတွေကိုသတင်းပို့ပါ။သတင်းပို့ပြီးတော့ကျွန်တော်တို့သူတို့ကတော့ quarantine center တွေကိုမခေါ်ပါဘူး။ဟုံးမိမိတို့ရဲ့အိမ်မှာဟိုမှာတည်တည်တန့်တန့်နေထိုင်ပါ။နေထိုင်ပြီးတော့ကျွန်တော်တို့ကသူတို့ကိုယောဂဆစ်ဆေးဖို့ဆိုပြီးတော့ကျွန်တော်တို့အစီအစဉ်တွေဆောင်ရွက်ပါတယ်။ဆောင်ရွက်တဲ့အခါမှာသူတို့ကိုကျွန်တော်တို့ကသူတို့ရဲ့အိမ်ကနေပြီးတော့ကျွန်တော်တို့ ambulance အဖွဲ့တွေပေါ့နော် WIRO တို့လို့အဖွဲ့တွေကကျွန်တော်တို့ဆက်ဆေးမဲ့နေရာကိုခေါ်ဆောင်လာပေးပါတယ်။အဲ့လိုခေါ်ဆောင်လာပြီးတော့ကျွန်တော်တို့ကဆက်ဆေးပြီးတော့ negative တွေ့ရင်လည်း negative positive တွေ့ရင်လည်း positive အလျောက်ကျွန်တော်တို့ကသူတို့ကိုစီမံဆောင်ရွက်ပေးပါတယ်။အဲ့လိုဆောင်ရွက်တဲ့နေရာမှာခုနပြောတဲ့ WIRO တို့အဖွဲ့တွေ WeLab ပြန်ကုန်တို့အဖွဲ့တွေကကျွန်တော်တို့ကတည်ယူဖို့ဆောင်ရွက်ဖို့အဓိကထားပြီးတော့ဆောင်ရွက်ပေးတဲ့အတွက်ကျွန်တော်တို့ကျေးဇူးတင်ပါတယ်။ဒီအဖွဲ့တွေကဆိုလို့ရှိရင်ရခင်ရဆိုရင်အခောက်ရည်နေငယ်လာပို့ဆောင်ရပါတယ်။ဒါပေမဲ့ဩဂုတ်လ31ရက်နေ့မှာဆိုလို့ရှိရင်တို့ကအခောက်ရည်တက်ရကြောဒီဘက်ရက်ဒီမှာဆိုဒီတက်များဖို့ပဲရှိပါတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ဒီအဖွဲ့အစည်းတွေကိုကျွန်တော်တို့အနေနဲ့မြေတားရခိုင်ကျင်တာကတော့ဆက်ကျွန်တော်တို့ဆက်လက်ပြီးတော့ပို့ဆောင်ရေးတွေကူညီပါအောင်တို့ကိုလည်းတို့ရဲ့လိုအပ်ချက်တွေကိုလည်းကျွန်တော်တို့ဟိုဖြည့်ဆည်းပေးနိုင်ဖို့တိုင်းဆိုရအဖွဲ့မှာလည်းကျွန်တော်တို့အစည်းအဝေးတွေလုပ်ပြီးတော့ညှိနှိုင်းပြီးတော့ဆောင်ရွက်နေကြတာလည်းရှိပါတယ်ခင်ဗျ။အဲ့တော့ဆရာအခုဆိုလို့ရှိရင်ကျမတို့ဟိုကျန်စိုးကပြောသလိုပေါ့နော်စစ်တွေကပြန်လာတဲ့ခီးသေးတွေထဲမှာတဝက်လောက်ကခရက်ဒီကိုမဆက်သွယ်သေးပါဘူးဒီလိုမဆက်သွယ်တာဘာကြောင့်လို့ဆရာထင်တယ်သူတို့အနေနဲ့သတင်းစာလုံးဝမဖတ်ထားတော့ဖြစ်နိုင်တာပေါ့နော်သူဆိုကြတယ်ဒါတွေအလုံးမြင်ရုပ်ရှင်သားကြမှာလဲကြင်ညာနေတာပဲမသိကြတာအကြောင်းတော့မရှိပါဘူးထင်တယ်သူတို့ကွာရန်တင်းဝေးရမှာကြောက်လို့လားဘယ်ဒါမှမဟုတ်ဒါကိုသူတို့အရေးမကြီးဘူးလို့ထင်လို့လားဆရာဘယ်လိုသုံးသပ်လဲအဲ့အဲ့ဒါတွေကတော့အမေပြောသလိုပဲကွာရန်တင်းဝင်ရတာကြောက်တာလည်းဖြစ်နိုင်ပါတယ်။အဲကျွန်တော်တို့ကဒီလူဦးရေကလည်း 4,500 ကျော်လောက်ကျွန်တော်တို့ကသတင်းပို့ဖို့လိုအပ်တာဟုတ်။အဲကျွန်တော်တို့ကသူတို့ကွာရန်တင်းလေးကိုချက်ချင်းတွင်းမှာမဟုတ်ပါဘူး။ကျွန်တော်တို့မိမိအိမ်မှာမိမိသားနေထိုင်မှာကျွန်တော်တို့ကလည်းသူတို့ရောက်လာတဲ့ရက်ကနေပြီးတော့ပေါ့နော်။သူတို့ကူးဆက်နိုင်တဲ့ကာလ21ရက်အတွင်းမှာရှိနေတဲ့လူတွေလား21ရက်ကျော်သွားပြီဆိုတဲ့လူတွေလားဒီလိုပုံမှန်မူတည်ပြီးတော့ကျွန်တော်တို့ကဦးစားပေးအစီအစဉ်နဲ့ကျွန်တော်တို့စစ်ဆေးတာတွေဟိုဆောင်ရမှာဖြစ်ပါတယ်ဘာမှလည်းစိုးရင်ပူပန်ကြမှာမရှိပါဘူးတချို့ကလည်းဒီလိုစစ်ဆေးမယ်ဆိုတာကိုလည်းကြောက်တာလေဖြစ်ရှင်ဖြစ်မှာပါမိမိယောဂရှိတာကိုသိလိုက်ရမှာကြောက်တာမျိုးလည်းကျွန်တော်တို့လူတွေမှာရှိတတ်ပါတယ်ခင်ဗျကျွန်တော်တို့လည်းတတ်နိုင်တော့တော့ဟုတ်ကဲ့ counseling လုပ်ပါတယ်ခင်ဗျဟုတ်ကဲ့ဟိုယောဂဟိုရှိမှာကိုကြောက်တာနဲ့ပတ်သက်လဲဆရာနင်းနေပါပါတော့ကျမတို့ပြည်သူတွေကိုတတ်သိရှိအောင်လို့ပြောပေးစီစဉ်တယ်ကျမနားလေသလောက်ကတော့ကို့မှာယောဂအခန်းကြီးရှိလို့ရှိရင်တော့အန်ဒီရရှိတယ်ပေါ့ကို့ကအခြေခံအဖြစ်တော့ကျမရေးကဟိုတာမဆိုပါတော့တာမကောင်းနေတယ်ဆိုလို့ရှိရင်ကျမတို့ကုသမှုတွေနဲ့အဲထိန်းထားလို့ရပါတယ်ဆိုဒီလိုအသက်အန္တရာယ်မရှိနိုင်ပါဘူးလို့ကျမနားလည်ပါတယ်အဲ့ဒါလေးနဲ့ပတ်သက်လို့ဆရာပို့ပြီးတော့ရှင်းပြပါလားဆိုတော့တချို့ကဒီယောဂရလို့ရှိလို့ရှင်ပဲတခါတည်း
ပြန်လှည့်လို့မရတဲ့လမ်းကြီးပေါ်ရောက်သွားသလိုများမြင်နေလားတော့မသိဘူးဒါပေမဲ့တချို့ကြတော့လေပေါ့လွန်းအားကြီးတယ်ပေါ့လွန်းအားကြီးတယ်ဆိုတာအရင်ဆုံးစောစောပိုင်းကကျမတို့ကဒီယောဂနဲ့ပတ်သက်ပြီးတော့ဟိုစာအသက်ဆုံးဖြုံးသွားတာ6ရောက်ပဲရှိတယ်6ရောက်ပဲရှိတော့အာဒါမဖြစ်ပါဘူးပေါ့နော်အဖြစ်ခဲပါတယ်ဆိုပြီးတော့ပေါ့ရောတာလည်းရှိတယ်အဲ့တော့ဒီနှစ်ခုကြားတဲ့ကဟိုမလျှော့မတင်းပေါ့နော်အဲ့ဒီအခြေအနေလေးနေနိုင်အောင်လို့ဆရာတခုခုများကျမရေးပညာပေးလို့ရမှာနော်ဟုတ်ကဲ့ပါခင်ဗျာမေပြောသလိုပါပဲအဲကျွန်တော်တို့ကအစွန်းနှစ်ဖက်ပေါ့တချို့ကလည်းကြောက်ပါတယ်ကြောက်တဲ့ဘိုင်းကဒီလိုပါကျွန်တော်တို့ကယောဂါကဖြစ်ပွားလာခဲ့လို့ရှိရင်တို့ကသိဆုံးမှုတော့တော့အရင်အမြင်ကြီးတော့မဟုတ်ပါဘူးဒါပေမဲ့ဘာလို့ကြောက်တာလဲဆိုတော့တို့ရဲ့ကြောက်တာကတို့ယောဂါကြည့်ပြီးလို့ခေါ်သွားရင်ကျွန်တော်တို့ကတို့ကိုမိသားစုနဲ့ဝေးရအောင်ကျွန်တော်တို့ကဆေးရုံခေါ်သွားမှာဖြစ်ပါတယ်ခေါ်သွားလဲဆိုတော့ကျွန်တော်တို့ပုံမှန်ယောဂါဆေးကုသရတာမျိုးမဟုတ်ပဲねအတူတည်းတည်တတ်နေရတာမျိုးတို့ကဒါကိုလည်းမလိုလားပါတကယ်တမ်းတော့ယောဂရှိတယ်ယောဂပိုးရှိတယ်ဆိုပေမဲ့ယောဂဝေဒနာတွေကိုခံစားရတာကနည်းပါတယ်သာမန်လူလိုပဲနာနာနေနဲ့ပဲဆေးရုံမှာထားရတဲ့အခါကျတော့ဟောဒီကိစ္စကဟိုဆေးကုရတာကိုကြောက်တာတဲ့ဟိုခွဲကြပြီးတယောက်တည်းသွားနေရပါဘူးကြောက်တဲ့အပိုင်းကများပါတယ်အဲတချို့ကျတော့လေဒီယောဂကကွာတည်တာမှမဟုတ်တာအဲကျွန်တော်တို့ဟိုဆရာကြီးတွေလည်းပြောပါတယ်ဒါတည်နိုင်တဲ့တော့တည်နိုင်တဲ့ယောဂမှမဟုတ်တာကွာမထူးပါဘူးအဲ့လိုမျိုးတည်းရှိပါတယ်အဲ့တော့နှစ်ခုလုံးမှာတော့မသိနိုင်ဘူးဆိုပေမဲ့လည်းတက္ကသိုလ်ကံဒီကတော့သူ့ယောဂပုံမှာကိုယ့်ရဲ့တုံ့ပြန်မှုပုံမှာမူတည်တာပေါ့ဒါကတော့မပေါ်ဆရင်တော့အကောင်းဆုံးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့လည်းဒီယောဂဖြစ်တဲ့လူတွေကိုကုသမှုအပိုင်းကျွန်တော်တို့ဟိုသေးုံမှာတည်တာခွဲထားမှုအပိုင်းနေရာတော့ကျွန်တော်တို့လည်းနည်းနည်းတော့ပြန်ပြီးတော့စဉ်းစားဖို့လိုမယ်ထင်ပါတယ်ခင်ဗျအဲ့ဒါတော့အဲ့ဒါအနေနဲ့လူမှုရေးပဲရောက်လာတော့ဒါကမမကြီးတို့နည်းနည်းစဉ်းစားပေးစီခြင်းပဲ။နံပါတ်1ကတော့ပေါ့နော်။ဟိုဒီလို quarantine ကတယောက်ချင်းနေရတာမကြောက်အောင်ဘယ်လိုလုပ်အားပေးမလဲ။တခါလေးလေးအေးစစ်စစ်တယောက်ချင်းနေရတာမကောင်းဘူးလား။ဟုတ်ဆရာ။ဟိုဒီခါလေးလေးအေးစစ်စစ်တယောက်ချင်းနေတဲ့အခါမှာဆိုရင်တာမန်ချိန်တွေမှာမရနိုင်တဲ့အချိန်တွေရတယ်လို့အခွင့်အရေးတစ်ခုပဲပေါ့နော်။အခွင့်အရေးတရားမှတ်မယ်။စဉ်းစားမယ်။ကိုယ့်ဘဝအတွက်စောင့်တည်ရေးအတွက်အတွေးတွေနဲ့အချိန်ကိုတုံးမယ်ဆိုပြီးတော့အဲ့ဒါတွေလုပ်လို့ရတယ်အဲ့ဒီဟာလဲလူမှုရေးပေါ့နောက်တစ်ခုကဒီဆက်တွေ့အားလာအောင်လို့အဲ့ဒါအဓိကအရေးကြီးတာပဲဒီဆက်တွေ့အပြန်လာတဲ့အထက်မှာအခုလေးမဆက်တွေ့ရတဲ့လူတွေဆက်တွေ့လာအောင်လို့ဒီဘလူတွေလဲဆိုတာသိအောင်လို့အဲ့လိုပဲကဘယ်လိုကူညီနိုင်မယ်ထင်တယ်အိနီနာချင်းတွေရတယ်ပြောမှရမယ်ထင်ပါတယ်အဲ့နေတဲ့လူတွေရတယ်တရေပြန်ပြီးမှပဲရမယ်ထင်ပါတယ်အမေတို့လူတွေတကယ်တော့ဒါမျိုးသတင်းဆိုလို့ရှိရင်ထိန်ချာလေးမရှိပါဘူးအခုလေးဒီဘာမှတိတ်ပြီးတော့ဟိုအိနီနာချင်းတွေကလည်းဒီထောင်ထဲချီပြီးတော့ပေါ့နော်ခရဲဒီမသိရသေးဘူးဒီလူတွေပဲရောက်နေတယ်သူတို့မဆက်တွေ့သေးဘူးအိနီနာချင်းတွေကဘာလို့ဒီချာမမတော့တော့တိတ်ဆိတ်နေအဲ့ဒါလည်းမသိပါဘူးဘီအဲ့ဒါတော့ we love young one နည်းနည်းအဲ့ဒါကူညီပေးစီရှင်တယ်သတင်းပေးရေးပေါ့နော်ဒါအတင်းပြောတာမဟုတ်ပါဘူးဒါလည်းတချို့တွေကဒီလိုလူများကိုဟိုရောက်တွန်းတာပေါ့လူများကိုဒုက္ခရအောင်လုပ်တာလို့ဒီလိုတွေးနေပုံညားတယ်အဲ့လိုလုပ်ဆောင်မဟုတ်ပါဘူးအများကိုကူတာပါကိုရဆရာပြောသားတယ်လေဟိုအားဒါတေလောက်တဲ့ယောဂါမှမဟုတ်ပဲဆိုတော့ဒီကုစဉ်းစားစီခြင်းနဲ့ကိုတိုင်ကကျမကြီးအင်မတန်ကောင်းလို့ကိုကတော့ဒီယောဂါလေးဖြစ်ပြီးတော့နောက်ကောင်းသွားတာပဲဆိုပေမဲ့လေအချက်နှစ်ချက်ကိုစဉ်းစားစီခြင်းတစ်ချက်ကဘာလဲဆိုတော့ကိုကနေတစင်ကူးသွားတဲ့လူတယောက်ကကိုလောက်ကံကောင်းခြင်းမှကံကောင်းမှာသူကနေပြီးတော့သူ့မှာယောဂါကံရှိတဲ့လူတယောက်ကိုရှင်ကနေကူးသွားတဲ့လူတယောက်ကသိုးရတဲ့ယောဂါကံကိုရှင်ရှင်းနိုင်တယ်ဒီတော့ကိုကြောင့်သူဒုက္ခရောက်သွားမယ်ဆိုတာဒါတော့မကြောက်ဘူးလားအဲ့ဒါတခုပေါ့နော်နောက်တခုကတော့အဲကျမနားလေတော့ကတော့ဆရာဒါဟုတ်လားမဟုတ်လားဆိုဆရာပြောပြလို့ရပါတယ်အခုအထိဆိုလို့ရှိရင်ကိုဗစ်ရဲ့ရေရှည်အကျိုးဆက်တွေကိုတည်တည်ဆရာမသိရသေးဘူးတချို့ကဘယ်လိုသုံးသပ်လဲဆိုတော့ကိုဗစ်ရောဂါဖြစ်ဖူးတဲ့လူတွေကနောက်ကျလို့ရှိလို့ရှိရင်ဒီအသက်ယူလမ်းကြောင်းနဲ့ပတ်သက်လို့ရောဂါတွေပါဖြစ်နိုင်တယ်အာနိုင်ချက်တွေပါဖြစ်နိုင်တယ်ဆိုပြီးတော့သုံးသပ်ချက်တွေလည်းဟိုကျမဖတ်ရတယ်အဲ့ဒါဘယ်လောက်ထိအခုကြည့်တော့မှန်နေမှန်ဤမမှန်မီပြောလို့မရဘူးပေါ့နော်ဒါလည်းဖြစ်နိုင်ရေရှိတယ်မလားဆရာဟုတ်ကဲ့ဖြစ်နိုင်ပါတယ်ခင်ဗျာဒါဗိုင်းရပ်စ်ယောဂါပိုးတစ်ခုပါပဲဗိုင်းရပ်စ်ယောဂါပိုးတစ်ခုကကျွန်တော်တို့ကယောဂါရဖြစ်ပွားခြင်းကသူ့ရဲ့ inflammation ပေါ့ကိုခံအားရဲ့တိုက်ခိုက်မှုကြောင့်နေဖြစ်တာဖြစ်ပါတယ်အဲ့တော့ဒီတိုက်ခိုက်မှုပြင်းထန်မှုပေါ်မှာမူတည်ပြီးတော့ပဲအဲနောက်ဆက်တွဲပေါ့နော်ခန္ဓာကိုယ်တွေကအင်္ဂါတွေပျက်စီးတာအဲမတရားနေရာတွေမှာသွားပြီးတော့ပေါ့နော်အသက်ယူလမ်းကြောင်းဝင်နေဆိုပေမဲ့အခုတွေးကြောတွေမှာရောင်ရမ်းတာမျိုးတွေလည်းတွေ့ရတယ်ဆိုရယ်ဆိုတာတွေလည်းရှိပါတယ်တွေ့ရှိချက်တွေလည်းရှိပါတယ်အဲ့တော့ဟောဒီဟာကတော့ယောဂကုသမှုကတော့ပြောလို့တော့ကျွန်တော်တို့ကပေါ့ပေါ့ဆာဆာအတွက်လို့လည်းမရပါဘူးအလွန်တရာကြောက်လို့လည်း
မရပါဘူးကျွန်တော်တို့ကမှန်မှန်ကန်ကန်ပဲသွားပြီးတော့ဆောင်ရမှာဖြစ်ပါတယ်ကျွန်တော်ဂျမ်းမာကြီးဌာနရဲ့ညွှန်ကြားချက်တွေကိုလိုက်နာပြီးတော့ဆောင်ရွက်ဖို့အဓိကလိုအပ်ပါတယ်ခင်ဗျာဒီကြောရောအခုဆိုလို့ရှိရင်အဓိကရန်ကုန်အကြောင်းပြောနေတာပေါ့မနော်ဘယ်လိုဆိုရန်ကုန်မှာဆိုလို့ရှိရင်ပြန်ပေါင်းမှုကလည်းမြန်နေရန်ကုန်ကလူဦးရေကလည်းထူထပ်တယ်နောက်ပြီးတော့ကျမတို့ရဲ့ဘယ်လိုပဲပြောပြောစီးပွားရေးမြို့တော်ကြီးပဲဆိုတော့စီးပွားရေးမြို့တော်ကြီးနဲ့ပြည်သူတွေရဲ့မြို့တော်ကြီးလည်းဖြစ်နေတယ်အဲ့တော့ရန်ကုန်မှာဒီကိုဗစ်ရောဂါကိုထိန်းချုပ်နိုင်မှုကအင်တာမအရေးကြီးတယ်ဒါပေမဲ့ကျမတို့အခုဒီမှာဆိုလို့ရှိရင်နေပြည်တော်ကောင်စီကနေပြီးတော့ဥညိထုံးကိုဖိတ်ထားတယ်အဲ့တော့တချို့ကဘာဖြစ်လို့နေပြည်တော်ကောင်စီကဥညိထုံးကိုဖိတ်ထားလဲလို့စဉ်းစားရင်စဉ်းစားမယ်ဘာဖြစ်လို့ဆိုတော့နေပြည်တော်မှာလည်းအခုဆိုလို့ရှိလို့ရှိရင်ယောဂကုသမှုရဲ့နည်းနည်းပါးပါးရှိလာပြီရှိလာတယ်ဆိုတာနေပြည်တော်ဆိုလို့ရှိရင်ဒီတိုင်းပြည်တော်ကနေပြည်တော်ကမြို့တော်ဆိုတော့နိုင်ငံတော်ရဲ့တရားဝင်မြို့တော်ပေါ့နော်အစိုးရရုံးဆိုင်ရာမြို့ဆိုတော့တိုင်းပြည်လုံးဝနေပြီးတော့အလုပ်ကိစ္စတွေနဲ့လာတာတွေတော်တော်များများရှိပါတယ်။လာကြသွားကြပါ့။ဒီနေပြည်တော်ကလည်းသွားရတယ်အပြင်ကိုဥမာအစိုးရအဖွဲ့ဝင်တွေအလုံးနေပြည်တော်မှာရုံးဆိုင်တယ်။အဲ့တော့အစိုးရအဖွဲ့ဝင်တွေခီးထွက်တယ်ဆိုနေပြည်တော်ကနေပြီးတော့အပြင်ကိုထွက်ပြီးတော့နေပြည်တော်ပြန်လာရတယ်။အခုရောဂါရတဲ့အထက်မှာဆိုလို့ရှိရင်ဝန်ထမ်းအချို့ပါတယ်။ဝန်ထမ်းအချို့ဆိုတာသူကတာဝန်ရသွားတာသူတို့မှရှောင်ပြဲလို့မရဘူး။တာဝန်ရသွားတယ်။သွားပြီးတော့အဲကံကြောင်းကြောင်းကံမကောင်းကြောင်းမလာတဲ့ခါကျတော့ဒီကိုဗစ်ယောဂါပါလာတယ်ပေါ့နော်အဲ့တော့ဒီနေပြည်တော်အတွက်ဆိုလို့ကျွန်တော်ကနေပြီးတော့တတ်အထူးဟိုညွှန်ကြားချက်တွေထုတ်ထားပါတယ်အဲ့ဒါနဲ့ပတ်သက်လို့လည်းဥညိထွန်းပြောပြပါလိမ့်မယ်ဘာဖြစ်လို့ဒီလိုထုတ်ထားလဲဆိုတော့နေပြည်တော်မှာယောဂါဘုတ်သိပြန့်သွားတယ်ဆိုလို့ရှိရင်အစိုးရလုပ်ငန်းတွေကိုဟိုအတိုင်းတာအထူးတွေအဲ့ဒီပုံမှာအစိုးရလုပ်ငန်းတွေပုံမှာအကျိုးသက်အောင်မှုရှိမှာဆိုလို့ဆိုတော့ဒီမှာပြောသလိုပဲပေါ့အစိုးရရန်တရားကြီးကဆက်ပြီးလဲရမယ်ဒီကိုဗစ်ဖြစ်နေလို့အလုံးရပ်သွားတယ်ဆိုတာဟာမဖြစ်စေရဘူးအဲ့ဒါမလိုအပ်တဲ့ကိစ္စတွေကိုတော့ဆိုင်းထားရမယ်ဟိုဥမာကျွန်မခီးထွက်သလိုပေါ့နော်ဒီချိန်မှာတော့ခီးမသက်တယ်လို့ဆိုကျွန်မဝန်ကြီးကပြောလို့ရှိရင်ကျွန်မရဲ့ဝန်ကြီးစကားကိုနားထောင်ပြီးတော့ခီးသက်ခက်တာတွေကိုနောက်မှအချိန်ပို့ပြီးတော့အဆင်ပြေတဲ့အချိန်အတွက်ဆိုပြီးတော့ဆိုင်းငံထားရတာပေါ့အဲ့တော့ဦးကြီးထွန်းအနေနဲ့နေပြည်တော်အတွက်ကျွန်တော်တတ်မှတ်ထားတဲ့အစီအစဉ်ကံလေးတွေကိုအများသိအောင်လို့ပြောပြစီခြင်းနဲ့နောက်ပြီးတော့နေပြည်တော်မှာကအဝင်အထွက်ကိုဘာဖြစ်လို့ကျွန်မတို့ကပရိုဂရမ်ဆိုင်ရလဲဆိုတာကိုအများပြည်သူနားလည်အောင်လို့ပြောပြပေးပါဟုတ်ကဲ့အမိုင်းနဲ့တကွာအားလုံးမင်္ဂလာပါခင်ဗျကျွန်တော်နေပြည်တော်နေပြည်တော်မှာပြုလုပ်နေတဲ့ COVID-19 နဲ့ပတ်သက်လို့ကာကွယ်ထိန်းချုပ်တဲ့ကိစ္စရပ်ကလေးနဲ့ပတ်သက်ပြီးတင်ပြခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ခင်ဗျပထမအခုဆုံးကျွန်တော်တို့ဆောင်ရွက်မှုဟိုတင်ပြမတင်ပြရင်မှာအမကြီးခုနမေးတဲ့ရခိုင်ကိစ္စလေးနဲ့ပတ်သက်လို့ကျွန်တော်ဆက်ဆက်ပြီးကျွန်တော်တို့နေပြည်တော်နဲ့ပတ်သက်ပြီးနှိုင်းချက်ပြီးတော့နည်းနည်းတင်ပြလို့ပါကျွန်တော်တို့နေ့ရက်နေ့ရက်စပြီးတော့ကျွန်တော်တို့ဂိတ်12ဂိတ်ပေါ့ကားလမ်းနေမှာကျွန်တော်တို့ဂိတ်ဖွင့်ပြီးလို့ရှိရင်ကျွန်တော်စစ်စစ်ကြံ့မှတ်ပါတယ်ဒါဘူတာယုံက၄နေရာရဲ့၄စိတ်ရဲ့ဒါမပါဘူးအဲ့လိုတဲမှာပဲကျွန်တော်တို့အမြန်လမ်းကပေါ့ကျွန်တော်တို့လမ်းဟောင်းကပေါ့တချို့နေရာတွေမှာကားပေါ်ဆင်းတယ်။နောက်ဆိုင်ကယ်လမ်းလေးတွေကြီးရရင်ဆက်တဲ့လမ်းလေးတွေနဲ့ဝင်လာတာလေးတွေကိုကျွန်တော်ကြားသိနေရပါတယ်။အဲ့လိုကြားသိနေရတဲ့အတွက်ဒါကတော့ဟိုအခက်ခဲရှိလာကျွန်တော်တို့ကရဲအဖွဲ့နဲ့ညှိနှိုင်းပြီးလို့ရှိရင်နောက်ထပ်18နေရာလောက်ကိုကျွန်တော်တို့ကဟိုကြက်ကြက်မမတ်နဲ့ထိ ंछ ောရတဲ့ဒေတာမျိုးလေးရှိပါတယ်။ဆိုလိုတဲ့သဘောကတော့ကျွန်တော်တို့ဘလို့ပဲဂိတ်တင်တဲ့တရားဝင်စစ်ဆေးတာတောင်မှအဲ့လိုညီမျိုးစုံလေးတွေနဲ့မလွယ်ပေါက်ကလေးတွေဝင်လာလေးရှိပါဒါကိုဒီအခက်အခဲကိုကျွန်တော်တို့ကဘယ်လိုလုပ်ရသလဲဆိုလို့ရှိရင်အခုတော့ရက်ကြီးအုတ်ချွေမှုတွေကိုကျွန်တော်ကကိုရက်ကွက်ကိုဟိုကြီးရွာတွေမှာဒီလိုဝင်လာမယ်ဒီမှာဒီလိုပြည်တော်ကနေခီးသွားပြီးတော့ပြန်လာတဲ့လူတွေရှိလို့ရှိရင်ဒါချက်ချင်းသတင်းပို့ခိုင်းမှာကြက်မှတ်ပါကျွန်တော်တို့ quarantine center တွေကိုပို့ပါဆိုပြီးကျွန်တော်တို့ဆောင်ရွက်ရတဲ့အနေအထားမျိုးရှိပါတယ်အဲ့ဒါလေးတွေကိုထပ်ခါကျွန်တော်တို့ကကြီးရွာအုတ်ချွေမှုတွေကိုကျွန်တော်တို့ကဆောင်ရွက်ပေးနေရတဲ့သဘောမျိုးရှိပါတယ်အဲကြောင့်လို့ခုနအမကြီးပြောတာကသတင်းစာအချိန်ညမဲ့ဟိုနေရလိမ့်စာတွေတိလို့ရှင်သတင်းစာအချိန်ညမဲ့အစားအရင်ရကြေးအုတ်ချွေရွှေထွေးဥတီရနေတဆင်ကျွန်တော်တို့ကြက်မှတ်ပြီးဆောင်ရွက်လိုက်လို့ရှင်ထွက်များထွက်လာမလားလို့လည်းအကြံတစ်ခုပြောရင်းနဲ့ကျွန်တော်တို့နေပြီးတော့မှထိတ်ချုပ်တဲ့အဝင်ထွက်ထိတ်ချုပ်မှုကိစ္စလေးကိုကျွန်တော်တင်ပြတာဖြစ်ပါတယ်ခွန်းကျွန်တော်တို့အဓိကကတော့နေပြီးတော့အဝင်ထွက်နဲ့ပတ်သက်လို့ရှင်တော့ဟိုလူဝင်ထွက်မှုနဲ့ကျွန်တော်ဒီစစ်မှုပေါ့ဒီနှစ်ခုကိုကျွန်တော်တို့ဟိုမျှတအောင်ဆောင်ရွက်ပါတယ်လူဝင်ထွက်မှုနဲ့ပတ်သက်လို့ကတော့ခုနကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်နေ့ရက်နေ့ရက်စပြီးကျွန်တော်တို့ချက်ချင်းမှတ်ဆောင်ရွက်ပါတယ်ဒီအားနဲ့ပတ်သက်လို့လည်းကျွန်တော်တို့နေ့ရက်နေ့ရက်အမိန့်ညွှန်ကြားချက်တွေထုတ်ပြန်တာနဲ့ပတ်သက်လို့ရှိရင်လည်း
ကျွန်တော်တို့သက်ဆိုင်ရာ website တို့ facebook တို့ကလည်းတင်ပြလို့ကျွန်တော်တို့ဆရာဟိုကောင်စီအတွင်းမှုလို့ကျွန်တော်တို့ဒီအကြမ်းမရေးဟိုအရာရှိတို့ကနေပြီးတော့ဒါမီဒီယာတွေနဲ့ဆက်သွယ်ပြီးတော့လည်းအားလုံးကိုကျွန်တော်တို့မြန်မြန်ဆန်ဆန်သိအောင်ကျွန်တော်တို့ဖြန့်ဝေပြီးတော့မီဒီယာတွေနဲ့တွေ့ဆုံပြောကြားခဲ့ပြီးပြန်ဖြစ်ပါတယ်အဲ့တော့နှစ်ရက်သုံးရက်လောက်မှာတော့နည်းနည်းလေးရပ်တန့်သွားပြီမယ်လို့အခုနောက်ပိုင်းမှာတော့ပုံမှန်တော့ဟိုပြန်ဖြစ်လာပါတယ်အထက်ကတော့လူဝင်ထွက်မှုနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့မသွားမလာမဖြစ်တဲ့လူတွေရဲ့ဝန်ထမ်းတွေရဲ့ပြီးလို့ရှိရင်တော့နေတော့နေရပြန်လာတဲ့လူတွေလောက်ပဲရှိပြီးတော့ကြံတဲ့ခီးသွားလာမှုပိုင်းကတော့တော်တော်လေးနည်းသွားတာကိုတွေ့ရှိရပါတယ်ကျွန်တော်တို့ဒီလူဝင်ထွက်မှုနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကပြန်လာတယ်ဆိုလို့ရှိရင် quarantine တွေကိုတခါတည်းပို့လိုက်တာသဘောမျိုးရှိပါတယ်အခုချိန်မှာတော့ quarantine တွေနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့ကဟိုပရမတီရဲ့နေပြီးတော့ swab ယူတယ် swab ယူလို့ရှိရင်ကျွန်တော်တို့က clear ဖြစ်တယ်ဆိုပြန်လွတ်တာဆိုတော့3ရက်လောက်ပဲဖြစ်တာဖြစ်တဲ့အတွက်သူတို့ quarantine ဝင်တဲ့သူတွေအတွက်လည်းအဆင်ပြေသူတို့ကျွန်တော်စီမံအုပ်ချုပ်ရတဲ့လူတွေအတွက်လည်းအရင်အချိန်ကနေစလို့ရှိရင်21ရက်28ရက်နဲ့စလို့ရှိရင်တော်တော်လေးအဆင်ပြေတဲ့နေထိုင်မှုရှိပါတယ်သူတို့လည်းပြန်မနေနေထိုင်မှုမရှိတဲ့အတွက်ဒါကျွန်တော်တို့ quarantine ဝင်တာကိုပြန်ပမမရှိပါဘူးနေ့ရက်3ရက်လေးရှိတဲ့ဖြစ်တဲ့အတွက်လူတိုင်းဒါသတင်းပို့ပြီးဝင်သင့်ပါတယ်လို့လည်းကျွန်တော်ကမျှဝေချင်ပါတယ်ခင်ဗျာကျွန်တော်တို့ကုန်စည်နောက်တစ်ခုကတော့ကုန်စည်စစ်ဆင်မှုပါကုန်စည်စစ်ဆင်မှုကတော့ကျွန်တော်တို့ကုန်စည်စစ်ဆင်မှုအဆင်ပြေဖို့အတွက်ရောဒီကျမ်းမာရေးအတွက်ထိ ंछ ုပ်မှုပိုင်းကိုနှစ်ခုလုံးတော့ကျွန်တော်တို့ကတက်နေသည်ဗျာပြတ်တောင်းတော့ဆောင်ရွက်လျက်ရှိပါတယ်ကျွန်တော်တို့ဒီမန္တလေးရန်ကုန်မန္တလေးလမ်းကြီးဆိုလို့ချင်းကုန်ကျန်းများပြပါတယ်ကျွန်တော်တို့900 600 900လောက်ထိရှိပါတယ်ကျွန်တော်တို့နေပြည်တော်ကိုလာတဲ့ကားကတော့ကုန်တင်ကတော့အစီး20 30ဒီပတ်ဝန်းကျင်ရှိပါမယ်လို့ခုန900 600လောက်ကတော့မန္တလေးတောင်ကြီးဆက်ရွယ်ဒီလိုတက်တာလည်းရှိပါတယ်ဒီအိမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘက်အဝင်ဂိတ်ကနေပြီးတော့စလစ်ကလေးတွေပေးပြီးလို့ရှိရင်ဟိုဘက်ထွက်ကိတ်ကိုတောက်ချောင်းပေါင်းပေးပါလမ်းမှာမဝင်ပါနဲ့ဟိုဘက်ဂိတ်မှာဒီစလစ်ကိုပြန်အပ်ပေးပါစသဖြင့်ဒီလိုကျွန်တော်တို့မြို့တွင်းပေါ့လေမြို့တွင်းဘေးပတ်ဝန်းဘေးရလေးမြို့ချောင်းလမ်းအနီးတွားတဲ့ဟာမျိုးလေးတွေကိုလည်းကျွန်တော်တို့ဒီလိုဆောင်ရွက်ပေးနေပါတယ်အဲ့တော့အခုတော့ကုန်စည်စီးဆင်းမှုအပိုင်းကတော့ပထမရက်ပိုင်းတွေကတော့နည်းနည်းလေးရပ်တန့်သွားပြီမယ်အခုမှတော့အဲ့လိုစနစ်လုပ်လိုက်တဲ့အခါကျတော့ပုံမှန်ပြန်ဖြစ်သွားပါတယ်ကျွန်တော်တို့ဒီနေပြည်တော်ဝင်တဲ့ကုန်တွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့သူတို့အချင်းချင်းကုန်ကားဂိတ်အချင်းချင်းဆက်သွယ်ပြီးလို့ရှိရင်ကျွန်တော်ဂိတ်မတိုင်ခင်မှာကျွန်တော်တို့ဒရိုက်ဘာလဲပါတယ်လဲပြီးတော့မှမြို့ထဲဝင်တဲ့ကုန်တင်ကုန်ချလုပ်ပြီးလို့ရှိရင်ပြန်ထွက်ပြီးတော့ရန်ကုန်ဘက်ကိုသူမူလဒရိုက်ဘာနဲ့ပြန်သွားတယ်ဒီလိုစနစ်မျိုးလေးတွေလှုပ်ထားတဲ့အတွက်ကျွန်တော်တို့ကုန်စည်စစ်ဆင်မှုလည်းပုံမှန်နှီးပါဖြစ်နေပါပြီကျွန်တော်တို့ထိ ंछ ုံမှုပိုင်းနဲ့ပတ်သက်လို့လည်းမျှတအောင်ကျွန်တော်တို့ကတော့ဒါဆောင်ရွက်နေပါတယ်အဝင်ထွက်ကလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဝန်ထမ်းမှုအပိုင်းနဲ့ပတ်သက်လို့ဟို quarantine ပြုလုပ်မှုအပိုင်းနဲ့ပတ်သက်လို့ကျွန်တော်တို့လောဆယ်နေပြည်တော်မှာ၈နေရာကျွန်တော်တို့ဆောင်ရွက်ထားပါတယ်အဓိကကတော့ကျွန်တော်တို့စီပင်အဲ့ဒီတာမှာဖြစ်ပါတယ်ဒီမှာတော့ဝန်တန်းတွေရောတခြားကလာရောက်တဲ့ပြည်သူတွေအားလုံးရောကျွန်တော်တို့စီပင်အဲ့ဒီတာမှာထားပါတယ်သူအခန်းလိုက်အခန်းလိုက်နဲ့ကျွန်တော်တို့ထားတာဖြစ်တဲ့အတွက်အဆင်ပြေပါတယ်လောလောဆယ်မှာတော့ကျွန်တော်တို့ဝန်ထမ်း159ဦးနဲ့ပြင်ပပြည်သူပေါင်း183ဦးဒီနေ့အထိကတော့430ဦးကျွန်တော်တို့စီပင်အဲ့ဒီတာမှာ quarantine ဝင်လျက်ရှိပါတယ်ဒီကနေ့နောက်ကျွန်တော်တို့ပြပပြန်လာတဲ့လူများအတွက်ကတော့ကျွန်တော်တို့ကရွာတော်မှာရှိတဲ့တက်မတော်စစ်ကြောင်းနဲ့အဲ့ဒီတာမှာကျွန်တော်တို့ထားရှိပါတယ်လောဆယ်တော့412ယောက်လောက်ရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ contact person တွေပါကျွန်တော်တို့ဒီရပိုင်းတော့တော့မှာ6ယောက်9ယောက်ပေါ့လေဟိုစသဖြင့်ဒီလိုနည်းနည်းတွေ့လာပါတယ်တွေ့လာရတဲ့ဟာနဲ့သူနဲ့ဆက်ဆက်တဲ့အများအပြားကတော့ကျွန်တော်တို့ဒီနေပြည်တော်အချင်းချင်းမှာကူးစက်မှုတော့လောလောဆယ်တော့ရှိသေးပါဘူးကျွန်တော်တို့ရန်ကုန်ရခိုင်နောက်တစ်ခါဟိုတောင်ကြီးဘက်ကပြန်လာတဲ့အဖွဲ့တွေလောက်ပဲကျွန်တော်တို့ရှိနေတာကိုတွေ့ရပါတယ်အဲ့တော့သူတို့အဖွဲ့နဲ့ပတ်သက်လို့ရှင်ဆက်ဆက်ပြီးဖြစ်လာတဲ့ contact person တွေကတော့ကျွန်တော်တို့ကကျမ်းမာရေးဝန်ထမ်းနေနဲ့အနည်းကစောင့်ရှောက်နေအောင်ကျွန်တော်တို့ဆေးရုံတွေမှာပဲ quarantine လုပ်ပါတယ်ဆေးရုံကျွန်တော်တို့လောလောဆယ်၄ရုံပေါ့လေ၄ရုံမှာကျွန်တော်တို့ quarantine လောလောဆယ်60နဲ့ contact person 66ခုချထားပါတယ်နောက်ကျွန်တော်တို့ကျန်တဲ့နေရာတွေမှာတော့ဒါဟို new air hotel ဥစားပြလိုအပ်တာလေးတွေတော့ကျွန်တော်တို့
အဆင်ပြေသလိုကျွန်တော်တို့ quarantine center လေးကိုဖွင့်လှစ်ပြီးလို့ရှိရင်အဆင်ပြေအောင်ကျွန်တော်ဆောင်ရွက်လျက်ရှိပါတယ်ကျွန်တော်တို့အဲ့လိုစဉ်းစားဆောင်ရွက်တည်နေတဲ့နေရာမှာတော့အဓိကတော့ကျွန်တော်တို့စီမံအိတ်တာပဲဖြစ်ပါတယ်လူအများကြီးလည်းလက်ခံနိုင်ပါတယ်ကျွန်တော်တို့အရင်တစ်ခါတော့ဆိုလို့ရှိရင်900ကျော်လောက်အထိကျွန်တော်တို့လက်ခံပြီးဆောင်ရွက်ပေးပါတယ်အဲ့မှာလည်းကျွန်တော်တို့ကကျန်းမာရေးဝန်ထမ်းထွေးဝန်ထမ်းရဲတပ်ဖွဲ့စသဖြင့်နောက်စေနာဝန်ထမ်းအခုဆိုလို့ရှိရင်တော့ကျွန်တော်တို့လူခေပြန်ဝန်ကြီးဌာနဟိုဝန်ထမ်းနေနဲ့စုပေါင်း45ခု50လောက်ကျွန်တော်ကချထားပြီးတော့လိုအပ်တဲ့အုပ်ချုပ်ထောက်ပံ့မှုကိစ္စတွေရဒီပါအကုန်လုံးဆောင်ရွက်ပေးပါတယ်လောလောဆယ်မှာတော့ကျွန်တော်တို့အားနည်းချက်ပေးပြောရမလားတော့ပြောတတ်ဘူးပေါ့လေအရင်အခေါက်တုန်းကတော့အလူချင်းတွေလည်းပေါ်များတယ်ကျွန်တော်အစားအသောက်တွေတောက်ရည်တွေကျန်းမာရေးစသဖြင့်ဒီလိုပေါ်များခဲ့ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ဖြစ်တာလည်းမကြသေးတဲ့သဘောလည်းရှိသေးတဲ့အတွက်အလူရှင်တွေတော့တိတ်ပေါ်ပေါ်များများတော့မရောက်ရှိသေးတဲ့အတွက်သူတို့ကိုယ့်အစီအစဉ်နဲ့ကိုယ်စားတော့တဲ့အနေထားမျိုးလေးရှိပါတယ်သူတို့မိသားစုကချက်ပြုတ်ပို့တာလေးတွေကိုကျွန်တော်တို့ကလက်ခံစနစ်တကျသူတို့အခန်းကိုပို့ဆောင်တာတချို့ကြတော့လည်းဆိုင်ရနေဝယ်စားတာပေါ့ဆိုင်ရနေကျွန်တော်တို့စီစဉ်ပေးတဲ့အတိုင်းဝယ်စားတယ်တချို့ကြတော့လည်းသူတို့ကသူဖုံးနေပဲမှားပြီးလို့ရှိရင်စိတ်ကြိုက်ဆိုင်နေရတဲ့ဝယ်ယူတာပေါ့ကျွန်တော်တို့ကတော့ပို့ပေးတဲ့အနေထားမျိုးလေးတွေရှိပါတယ်ကျွန်တော်တို့ကစီမင်းအဲ့ဒီတာမှာတော့ကျမကြီးစစ်စစ်တာတော့မနက်တစ်ချိန်ညနေတစ်ချိန်ပေါ့နှစ်ချိန်စစ်စစ်ပေးတယ်စားရေးတောင်ရေးပို့ဆောင်တာတော့တနေ့သုံးချိန်ကျွန်တော်တို့ကပို့ပေးရတဲ့အနေထားမျိုးရှိပါတယ်အကုန်လုံးကလည်း wine use ပစ္စည်းတွေနဲ့ပဲသုံးတာဖြစ်တဲ့အတွက်ဟိုအပြင်ပကတော့ကျွန်တော်တို့ဒီကျမကြီးနဲ့ပတ်သက်ပြီးတော့ဟိုထိချုံနိုင်တဲ့အနေထားမျိုးရှိပါတယ်သူတို့စားတော့ပြီဆိုလို့ချင်းစနေကြပြစ်ခတ်တော့ပဲဆိုလို့ချင်းဟိုလောက်ထားတဲ့အနေထားမျိုးရှိပါတယ်ကျွန်တော်တို့ဒါကြောင့်လို့ quarantine center တွေမှာလည်းထိ ंछ ုပ်ပေးနိုင်တဲ့အနေထားမျိုးရှိတာဟုတ်တော့ကျွန်တော်တို့လောဆယ်တွေ့ရှိရပါတယ်ခင်ဗျကျွန်တော်တို့မြို့တွင်းမှာတော့လောဆယ် master to phu ကိစ္စရတဲ့ကျွန်တော်တို့ဆောင်ရွက်ပါတယ်အတန်ချက်စဲနဲ့လိုက်လာပြီးတော့ဆောဟောတာကြီးလည်းလုပ်ပါတယ်ညမထွေရအမိန့်နဲ့ကိုင်ညီမှုရှိအောင်လို့ကျွန်တော်တို့စီစစ်တာကြီးလည်းရှိပါတယ်ဒါပြန်စားတော့ဆိုင်ဒီမှာလဲကျွန်တော်စီစစ်မှုတွေလဲရှောင်းတခိစစ်စစ်တာတွေလဲလောက်ရပါတယ်ဒါပေမဲ့လို့လဲညာဘက်နေရောက်လို့ရှင်တော့စားတော့ဆိုင်ဒီနဲ့ပတ်သက်လို့ရှင်တော့နည်းနည်းစီကံလိုက်နိုင်မှုအားနေတယ်လို့လဲသတင်းတော့ကြားရပါတယ်ကျွန်တော်ဆက်လက်ကြက်မှတ်ဆောင်ရွက်သွားမယ်လို့တင်ပြလိုပါတယ်ဟောကျွန်တော်တို့နေပြီးတော့ကောင်စီနေမြေတော်တမထိချုံမှုနဲ့ယောဂနဲ့ပတ်သက်လို့ကတော့ကျွန်တော်ဒီလောက်ပဲတင်ပြလိုပါတယ်ကျွန်တော်တို့အခက်အခဲနဲ့ဆိုလို့ရှင်တော့နည်းနည်းကြမ်းမုံငွေကိစ္စလေးပဲရှိပါတယ်။ဒါကတော့ကျွန်တော်တို့နေပြီးတော့ကောင်စီကတော့ထူးခြားတာကတခြားပြည်နယ်နဲ့တိုင်းပြည်နယ်မတူတာကတော့ကျွန်တော်တို့မှာလွှတ်တော်ကပြည်ထောင်စုလွှတ်တော်နဲ့ချမှတ်ပြီးတဲ့ဘတ်ဂျက်ကလွှဲပြီးလို့ရှိရင်ဂျန်တဲ့တခြားငွေကြေးကောင်းတဲ့တခုမှမရှိပါဘူးကျွန်တော်တို့မှာ။အဲတော့ကျွန်တော်တို့အနေနဲ့တော့အသုံးပြုတဲ့ခမဒါအမျိုးသားအဆင့်ဘိုးကော်မတီကိုတင်ပြပြီးတော့ပဲအသုံးပြုရတဲ့အနေအထားမျိုးရှိပါတယ်။လောလောဆယ်ပြီးခဲ့တဲ့ကာလကတော့ကျွန်တော်တို့ကိုကြီးစောက်ရှောက်ပေးတဲ့ဝန်ထမ်းလေးတွေ၊စေနာဝန်ထမ်းလေးတွေကိုကျွန်တော်တို့ထောက်ပံ့ပေးခဲ့တဲ့အသုံးစိတ်ကလေးတွေသုံးစွဲခဲ့ပါတယ်။ပြီးခဲ့ကျွန်တော်တို့နေပြည်တော်ကောင်စီနဲ့အနေနဲ့ဆိုရင်ပြီးခဲ့တဲ့ကာလတုန်းကအလှူရှင်တွေကလူသားနဲ့ပစ္စည်းမပါဘူးလေ။ပစ္စည်းမပါအလှူငွေဆို1693သိန်းလောက်ကျွန်တော်ရပါတယ်။ရပြီးတော့ပြီးခဲ့တဲ့ကာလမှာကျွန်တော်တို့အဲ့လိုစေနာဝန်ထမ်းလေးထောက်ပံ့တာပါညာနဲ့448သိန်းလောက်ဒါအမျိုးသားဘုတ်ကော်မတီကိုတင်ပြပြီးတော့ကျွန်တော်တို့သုံးစွဲခွင့်ပြုရခဲ့ပါတယ်အခုလည်းကျွန်တော်တို့ဒါမျိုးလေးတွေဆက်လက်ပြီးတော့သုံးစွဲခွင့်ပြုပေးဖို့လည်းကျွန်တော်တို့ဆက်လက်တင်ပြပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တင်ပြချင်တာတော့ခုနအမအားကြီးစိတ်ကိုယ်လိုပါပဲကျွန်တော်တို့နေပြည်တော်သူနေပြည်သားများအားလုံးကိုမေတ္တာရက်ခံချင်တာကတော့တရားဝင်ဂိတ်ပေါက်တွေဝင်ပေးပါကျွန်တော်တို့အခုဆိုလဲဈေးတွေလျှော့ထားပြီးဖြစ်တဲ့အတွက်တရားဝင်စစ်စစ်ခံပြီးတော့မှအေးစစ်စစ်ကျွန်တော်တို့နေပြီးမယ်ဆိုလို့ရှိရင်ကျွန်တော်နေပြည်သူနေပြည်သားတွေနေပြည်တော်သားတွေအားလုံးအတွက်အကျိုးရှိမှာဖြစ်ပါတယ်ဆိုတာကိုဒီလိုလေးလိုက်နာပေးပါဆိုတာကိုမြေတားရခံလို့ပါတယ်ဒီလောက်ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဦးကြီးထွန်းအကြီးကပြောသားတဲ့ကိစ္စကတော့ပိုက်ဆံကိစ္စပေါ့နော်ရံပုံဝေးပဲပြောပြောအလှူပဲပြောပြောပိုက်ဆံကိစ္စပေါ့အဲ့တော့ကျွန်တော်တို့ကအလှူရှင်တွေကအရင်တော့အများကြီးဆိုတော့ဟုတ်ပါတယ်ဒါအခုကတော့ကျမတို့တနင်္ဂနွေပေါ့နော်တနင်္ဂနွေကနေစီးပွားရေးစီးပွားရေးစင်ခုံမှုတွေနဲ့ရင်ဆိုင်နေရတာပေါ့ရင်ဆိုင်နေရဆိုကျမတို့လူခဲ့တဲ့လူငန်းရှင်ကြီးတွေလည်းသူတို့လူငန်းတွေကလည်းဒီ၄၅လအတွင်းမှာကောင်းကောင်းမလဲပေါ့မလဲပတ်တဲ့အခါကျတော့အရင်အချိန်တုန်းကလူတွေမများတာတော့ကျမသိပြီးတော့အားမသိမှာဘူးဘလို့မှလည်းအဖြစ်မဆိုပါဘူး
လိုအပ်တဲ့ဟာတွေတော့အစိုးရကတော့ရအောင်လို့ဘန္ဒန်တော့ဘန္ဒန်ငွေတွေကနေပြရှာပြီးပေးပါမယ်ဒါပေမဲ့နေပြည်တော်ကလက်ဖော်လို့မရှိဘူးတော့ပြောရရင်ကျွန်မရဲ့အတွေ့အကြုံကနေပြည်တော်ကောင်စီကနည်းနည်းလက်ဖော်ခြင်းပဲအဲ့ဒါကြောင့်လို့လက်ဖော်တာတော့ကျွန်မတို့ကလည်းခုမပြောနိုင်ဘူးတော့လိုအပ်တာတွေတော့ကျွန်မတို့ဖြည့်ဆည်းပေးပါမယ်ဒီလိုရဲနေဝိုင်းပြီးတော့ပံ့ပိုးပေးမယ်ဆိုလို့ရှိရင်လည်းကျွန်မတို့အမြဲဝန်တာတာပေါ့ဟိုဒီငွေရရလို့ဝန်တာတဲ့ပြည်သူတွေရဲ့စိတ်ဓာတ်ပေါ့ကျွန်မတို့ပြည်သူတွေရဲ့ဝင်းရံပေးခြင်းနဲ့စိတ်ဓာတ်ကျွန်မတို့တခုတခုခုဖြစ်ပြီးဆိုရင်အားလုံးဝိုင်းပြီးတော့ကိုရမယ်ဆိုတဲ့အဲ့ဒီစိတ်ဓာတ်ကိုကျွန်မဝန်တာတာပါတံမိုးထားတာပါပေးတာဘယ်လောက်များတယ်နည်းတယ်ရယ်လို့မဟုတ်ပါဘူးဒါပေမဲ့ဟိုဦးညာထွန်းတို့လို့တလောက်ရမယ်ဆိုတော့စိတ်ချလို့ရပါတယ်အပေါ်သာမတုံးပါနဲ့တော့ဒီပြောရတော့ဘယ်လိုပေါ့နော်ကောင်းမွန်မွန်ဘယ်လိုစီစဉ်နေထားအလုပ်ထားပါတယ်ဆိုတော့ပြောပြသွားပါတယ်အဲ့ဒီမှာပေါ့နော်ဟိုတရားမဝင်တဲ့နည်းနဲ့ဝင်တဲ့ဟာကိုဘုကဥညထုံနဲ့ပြောသွားတယ်ကျွန်တော်ထပ်ပြီးသတိပေးပြစီအဲ့လိုမလုပ်ပါနဲ့တရားမဝင်တဲ့နည်းနဲ့မဝင်ပါနဲ့ဟိုပြန်လာပြီးတခြားဒေသတွေကပြန်လာပြီးဆိုအသိပေးပါဒီစံတခံလိုက်ပါကျွန်တော်တို့ဟိုဒီစံတခကိုဒီမှာကိုနေရဖို့လို့ကိုရဲ့ကိုအိမ်ကိုရာကိုကိုပြန်လာတဲ့လူဖို့လို့ဆိုပြီးတော့အများကြီးချော့ထားပေးပါတယ်နောက်ပြီးတော့လဲကျွန်တော်တို့ပြည်သူတွေကပိုက်ဆံမရှိလို့ကျမကြီးဥဒါဆောင်ရှောက်မှုမရဘူးဆိုတာမဖြစ်စေရပါဘူးကျမတို့ဘယ်လိုနည်းနဲ့ဆိုဒီဟာတော့ကျမတို့ပြီးမှဖြစ်ပါတယ်အဲ့တော့အဲ့ဒါကိုစိတ်မကူပါနဲ့မတိမတာဝင်ဖို့မကြိုးစားပါနဲ့ကိုအမိသားစုတွေကိုရဲ့အိမ်နီးနားချင်းတွေအားဒီဟာတွေကိုခွင့်မပြုပါနဲ့အသိပေးပါတက်ဆိုင်ရာအုပ်ချုပ်ရေးဘက်ကိုအသိပေးပါဒါဟာကျောင်းစစောကပြောသလိုအတင်းပြောတော့မဟုတ်ပါဘူးချက်တွန်းတာမဟုတ်ပါဘူးလူများဒုက္ခရအောင်လုပ်ဆောင်မဟုတ်ပါဘူးအများဒုက္ခမရအောင်လို့ကူညီတာလို့အဲ့လိုပဲစိတ်ထဲမှာထားစီခြင်းပါအဲ့တော့အခုကျွန်တော်စဉ်းစားနေတယ်ဟိုနေပြည်တော်ကဥညင်ထွန်းကတော့ပြပပင်းပြောသွားတာပေါ့နော်ဘာလုထားတယ်ဘာလုထားတယ်ဘာလုထားတယ်ရန်ကုန်ဘက်ကတော့ကျမရဲ့ဘက်ကပြောသွားတယ်နောက်လူမှုရေးဘက်ကပြောသွားတယ်ရန်ကုန်တိုင်းအစိုးရဘက်ကတော့ဒီနေ့မပါဘူးပေါ့အဲ့တော့ကျမတို့အခုဒီမြို့တော်တင်းနဲ့မြို့တော်ဟောင်းဒီကိုဗစ်ကိုထိန်းချုပ်တဲ့နေရာမှာဘယ်လိုပိုတော်တယ်ဆိုပြီးတော့နည်းနည်းလေးများရှင်ပြိုင်ကြည့်ရင်ကောင်းမလားမသိဘူးအဲ့တော့မတူတော့မတူဘူးပေါ့နော်နေပြည်တော်မှာလူဦးရေကလည်းနည်းတယ်အခြေအနေရလည်းလူထူထောင်မှုလည်းမရှိဘူးအခြေအနေတွေကမတူဘူးအဲ့တော့ဟိုဟန်ဒီကပ်ကတော့ရန်ကုန်ကအများကြီးဟန်ဒီကပ်ပြရမှာပေါ့အဲဟန်ရန်ကုန်ကတော့လူဦးရေကလည်းထူထပ်တယ်နောက်ပြီးတော့ဟိုစစ်တွေကပြန်လာတွေကရန်ကုန်ကိုတည်းထားရလာကြတာ哦ရန်ကုန်အဲ့ဒါနဲ့စစ်တွေကပြန်လာတဲ့အဲကျမတို့ပြည်သူတွေနဲ့ပတ်သက်လို့ပြောရမယ်ဆိုရင်တချို့တွေကစစ်တွေကနေပြီးတော့ရန်ကုန်ကိုနေနေလာတယ်ဆိုပြီးတော့ရန်ကုန်အခြေဆိုင်မဟုတ်ပါဘူးအဲ့ဒါလည်းသတိပြုလို့ပါတယ်ရန်ကုန်ကဒီနေမြန်နဲ့သွားလို့ရတယ်မှမလို့လာတာရန်ကုန်ကနေပြီးတော့ ARB တိုင်းသွားရင်သွားမယ်ဘကိုးကိုသွားရင်သွားမယ်နေပြည်တော်တက်ရင်တက်မယ်စသဖြင့်ပေါ့နော်ဟိုဓာတ်ရိုက်နေမြန်ရှိလို့သားရန်ကုန်ကိုလာကြတာဖြစ်ပါတယ်အဲကြောင့်မလို့လိုက်ပြီးရှာတဲ့နေရာမှာအားလုံးကနေပြီးတော့ကိုယ့်ရွာမှာဟိုရန်ကုန်ကပြန်လာတဲ့လူတွေမတော်မတိုင်းမတော်ဘဲနဲ့ပြန်လာတယ်ဆိုရင်လည်းအသိပေးဖို့တော့လိုပါလိမ့်မယ်ဒါဆိုရန်ကုန်ကပြန်လာတဲ့လူဆိုတာဟိုစစ်တွေအနေပြီးတော့တဆင့်ရန်ကုန်ကနေပြီးမှတဆင့်ပြန်လာတာလည်းဖြစ်နိုင်ပါတယ်ဒါတော့ကျမတို့ဒီလိပ်စာပေါ့နော်ထည့်နိုင်ဖို့စီစဉ်ပါမယ်အဲ့တော့ဟိုရန်ကုန်ကထိန်းချုပ်နိုင်냐ဒီကထိန်းချုပ်နိုင်မယ်ဆိုလို့ရှိရင်ဒါကျမတို့နိုင်ငံအတွက်တကယ့်အောင်မြင်မှုကြီးတစ်ခုပါပဲအခုဆိုလို့ရှိရင်ကျမကမကြခဏပြောပါတယ်ကျမတို့နိုင်ငံအခုရင်ဆိုင်နေရတာစိန်ခေါ်မှုကြီးအကြီးကြီးနှစ်ခုဒီတိုင်းထဲမှာရင်ဆိုင်နေရတယ်တခုကဘာလဲဆိုတော့ကျမတို့ကိုဗစ်ရောဂါကိုထိန်းချုပ်ရေးအောင်မြင်မြင်ထင်ချုပ်ရေပေါ့နော်နောက်တစ်ခုကတော့ကျမတို့ရဲ့အထွေထွေရွေးကောက်ပွဲဖြစ်မြောက်ရေးအဲ့ဒီနှစ်ခုကလည်းဆက်ဆက်နေတယ်ဆက်ဆက်နေတယ်ဆိုတာအချိန်ကာလကြောင့်ဆက်ဆက်နေတာပါအဲ့တော့ကျမကတော့ဟိုဘာပဲလုပ်လို့အားလုံးကိုအောင်မြင်အောင်လုပ်စီခြင်းနေကိုလုပ်ချင်တဲ့အလုပ်ကိုကိုလုပ်ရမယ့်အလုပ်ကိုအောင်မြင်အောင်လုပ်ချင်းဆိုတာဒါကနိုင်ငံတကာနိုင်ငံရဲ့အင်အားပဲကျမတို့နိုင်ငံဟာဟိုမြို့ပိုင်းဆိုင်ရာမချမ်းသာပေမဲ့ဒီလိုစိတ်ဓာတ်ပိုင်းဆိုင်ရာနဲ့စွမ်းဆောင်မှုပိုင်းဆိုင်ရာကျမတို့ချမ်းသာတယ်ဆိုလို့ရှိရင်ဘယ်ပြဿနာမဆိုတော့ကျမတို့ကြော်လှနိုင်မှာပါဒီပြဿနာကြီးနှစ်ခုစလုံးကိုတစ်ချိန်လုံးကြော်လှနိုင်တယ်တစ်ချိန်ထဲမှာကြော်လှနိုင်တယ်ဆိုလို့ရှိရင်ကျမတို့ရဲ့နိုင်ငံအတွက်ကအင်အားတွေအများကြီးဖြစ်ပါတယ်နောက်ဆိုရင်လည်းဘာစိန်ခေါ်မှုလာမလဲလာခဲ့တော့တို့ကတော့ကြော်လှနိုင်တာပဲဆိုတော့စိတ်ဓာတ်တွေဖြစ်ရှိခြင်းတယ်ကျမဘာဖြစ်လို့ဒီလိုပြောလဲဆိုတော့ကျမလွတ်လပ်ရေးပြီးကစားကာလမှာကြီးပြင်းလာတဲ့သူပေါ့နော်လွတ်လပ်ရေးမရခင်လေးတွေမှာမွေးခဲ့တယ်ကျမလွတ်လပ်ရေးရတဲ့အခါကျတော့ကျမ၃နှစ်မပြည့်သေးဘူးအဲ့တော့ကျမတို့ငယ်ငယ်တုန်းကဆိုလို့ရှိရင်လွတ်လပ်ရေးလှုပ်ရှားမှုအကြောင်းကျမတို့နိုင်ငံကဘယ်လိုလွတ်လပ်ရေးရအောင်လုပ်ခဲ့တယ်ဆိုတဲ့အကြောင်းအနေနဲ့အဲ့ဒီလို
အကြောင်းမျိုးငငယ်လေးတွေကကြားနေခဲ့ရတယ်အားလုံးသိကြတယ်ကျမတို့ရဲ့မျိုးဆက်တွေကအဲ့ဒီကျွန်တော်မြန်မာနိုင်ငံဟာဒီဒီဂျပန်ဒေါ်လာရေးမှလည်းအောင်မြင်ခဲ့တယ်ပေါ့နော်ပြီးတော့လည်းဗြိတိရှ်အင်ပါယာကြီးအောက်ကနေပြီးတော့လည်းလွတ်လပ်ရအောင်လုပ်ခဲ့နိုင်တယ်ကျမတို့နိုင်ငံဟာဘာမဆိုတကယ်ကိုတန်တိထန်ချလို့ရှိလို့ရှိရင်အောင်မြင်မြင်လုပ်နိုင်နေဆိုတော့စိတ်ဓာတ်တင်နေအပြည့်ဟောပဲဒါမှမဟုတ်ကျမတို့ကကျမတို့နိုင်ငံကိုငငယ်တော့ဆိုလို့ရှိလို့ရှိရင်ဟိုကဘာပေါ်မှာအတော်ဆုံးအချမ်းသာဆုံးနိုင်ငံတစ်ခုလို့ဒီလိုပဲထင်တာဟိုဒီကဘာလုံးကဗမာစကားတတ်တယ်လို့လည်းကျမတို့ချင်းကြတာဟိုကဘာကိုဗမာလွှမ်းထားတယ်လို့ကျမတို့ music တွေကအဲ့လိုပဲချင်းကြတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့မိဘတွေရဲ့အောင်မြင်မှုကြောင့်လို့ကျမတို့ရဲ့မိဘတွေကလွတ်လပ်ရအောင်လုပ်ခဲ့တဲ့ music ပေါ့နော်ဒီလွတ်လပ်ရအောင်မြင်လုပ်ခဲ့တဲ့ music တွေကပေါ့ပွားလာတဲ့အခါကျတော့ကျမတို့ကဘာမှဆိုအောင်မြင်အောင်လုပ်နိုင်နေဆိုတဲ့ယုံကြည်ချက်ကကျမတို့တော်တော်များများမှာရှိနေတယ်အဲ့တော့အခုဟာလေဒီလိုကျမတို့ပြည်သူတွေရဲ့စိတ်ထားမှာယုံကြည်ချက်ရှိအောင်လို့လုံနိုင်တဲ့အခွင့်အလမ်းတစ်ခုပဲဖြစ်ပါတယ်အထူးသဖြင့်ရန်ကုန်ပေါ့နေပြည်တော်ကပူလွယ်ပါတယ်သို့တော်ညာလေနည်းနည်းပြိုင်ကြည့်အောင်နေပြည်တော်နဲ့ရန်ကုန်နဲ့ဘယ်လိုပိုတော်လဲလို့အခုနေပြည်တော်မှာလည်းစပြီးတော့ယောဂပြန်ပွားနေပါတယ်ဒီဟာကိုကျမတို့ဘလောက်လောက်ပြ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 ထိထိရောက်ဟိုချင်းချုံနိုင်နေပေါ့ရန်ကုန်ကတော့ပို့ပြီးတော့ကြီးမားတဲ့ကျင်းတော်မှုအမေပိုပြီးစီမားရေးစင်ခေါ်မှုရှိတယ်ရန်ကုန်ပြည်ရန်ကန်သားတွေကလည်းအရေးအတွက်အဖြစ်အများကြီးပုံများတယ်သူတို့အလုံးဝိုင်းပြီးတော့လုပ်မယ်ဆိုရင်တူးချင်းတူးချင်းကနေပြီးတော့ကိုဗစ်မပြန့်ပွားရေးတည်းလုပ်မယ်ဆိုရင်နောက်ဆုံးအနေနဲ့ငါကိုဗစ်ကဲနိုင်တဲ့အခြေအနေရှိတယ်ဆိုတာကိုအသိပေးလိုက်ရင်တက်ဆိုင်ရာဌာနကိုအသိပေးလိုက်ရင်တောင်မှဒါမပြန့်ပွားရေးအတွက်ခြေတစားနှမ်းတာပဲမပြန့်ပွားရေးတည်းကိုတတ်နိုင်မှကိုလုပ်ပေးတာပဲအဲ့တော့အဲ့လိုလုပ်ပေးစေချင်ပါတယ်အဲ့ဒီဟာတွေကိုလုံနိုင်အောင်လို့လုံရဲအောင်လို့ we love ရန်ကုန်လို့အဖွဲ့တွေတခြားလူမှုရေးအဖွဲ့အစည်းတွေတမန်ပြည်သူတွေကနေပြီးတော့တမန်ရန်ကုန်ကပေါ့ရန်ကုန်သူရန်ကုန်သားများကနေပြီးဝိုင်းဝန်းပြီးတော့ဟိုကုညီပေးစီဖြစ်ပါတယ်ကျမရဲ့ဝန်ကြီးဌာနကတော့အတတ်နိုင်ဆုံးလုပ်နေတယ်ဆိုတော့ကျမတို့သိပါတယ်နိုင်ငံတော်ကလည်းကျမရဲ့ဝန်ကြီးဌာနရဲ့လုပ်ရတွေကိုအစကုန်ပေါင်းဖို့ပေးမှာပါကျမတို့ပြည်သူတွေကဝိုင်းပြီးတော့ဝန်ရံပေးတယ်ဟလားဟိုအလူဒါနငွေလူဒါနလည်းပဲဖြစ်စေလှူအားလူဒါနလည်းပဲဖြစ်စေဝင်းရပေးတယ်ဆိုရင်လည်းဒါကျမတို့အတွက်တရတအားပါပဲနေပြည်တော်ကလည်းထုံနေလကောက်ပါပဲနေပြည်တော်ကတော့အများဖြင့်အစိုးရဝန်ထမ်းတွေများရဲ့ဆိုပိုပရိုစီမစ်စကန်ချိတ်သိမ့်နေနေမှာတော်ရမှာပေါ့တော်တာမတော်တာတော့မသိဘူးကျမတို့ကြည်သေးတာပေါ့တာမပြည်သူတွေနဲ့ဝန်ထမ်းတွေဘလူတွေကပိုပရိုစီကန်ချိတ်သိမ့်နေနေမှာထိရောက်တယ်ဟိုတိကျတယ်ဆိုတာကျမတို့အချင်းကပြန်မဟုတ်ဘူးအချင်းဆုံမဲ့အချင်းကသိရှိတာမဟုတ်ပါဘူးတကယ်ပဲကျမတို့ PP စီစီနဲ့လုပ်မယ်ဆိုလို့ရှိရင်ဒီနှစ်ပတ်သုံးပတ်အတွင်းမှာမြင်လာနိုင်မှာပဲအချင်းလေးဘယ်လိုရှိတယ်ဆိုတာဆရာအဲ့လိုကျမပြောတာမှားလားဟိုတကယ်ကျမတို့ training ချေရလို့မယ်ဆိုရင်အကျိုးဘယ်လိုကျမတို့ train ဘယ်လိုသွားမလဲဆိုတာနှစ်ပတ်သုံးပတ်အတွင်းမှာလည်းနည်းနည်းပေါ်လာမှာပေါ့နော်ဟုတ်ပါတယ်မေကျွန်တော်တို့ရန်ကုန်သားတွေရတယ်ဘယ်တော့မှမညံ့ခဲ့ပါဘူးကျွန်တော်တို့အခုဆိုရင်ကျွန်တော်နေပြည်တော်ကလူ100လောက်ကွာရန်တီးဝင်တာဆိုတော့ဆိုတော့ကျွန်တော်နေတဲ့တော်တော်ပဲဝမ်းသာအားရဖြစ်မိပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ရန်ကုန်မှာယခုဒီနေ့ကွာရန်တီးဝင်နေရတဲ့လူအပူကြီး6000လောက်ရှိပါတယ်။ကျွန်တော်တို့ကြွားတာအဲကျွန်တော်တို့စစ်တွေပြန်လာတဲ့လူကြီးပဲတော့မှကျွန်တော်တို့လူ1000လောက်ကို2ရက်အတွင်းမှာကျွန်တော်နေရဖန်တီးပေးခဲ့ရပါတယ်။အခုဆိုရင်လည်း contact အုပ်စုတွေကများလာတဲ့အတွက်ကျွန်တော်တို့လူ1000လောက်ကိုပေါ့နော်ကျွန်တော်တို့ဒီ9ရက်လောက်တည်းမှာ quarantine center 9ခုလောက်အသစ်ကျွန်တော်တို့ဖွင့်နေပြီးတော့ဆောင်ရွက်ခဲ့ရပါအဲ့လိုဆောင်ရွက်တယ်ဆိုတာလည်းကျွန်တော်တို့ကျမကြီးဌာနဝန်ထမ်းတွေပြင်ကျွန်တော်တိုင်းဆွေရဖွဲ့ရအမတော်မိုးမိုးစုကြီးတို့ဆရာဦးနိုင်ငံလင်းတို့အမတော်နီလာကျော်တို့နဲ့ဆိုကျွန်တော်တို့ကနေညအချိန်မရွေးပေါ့နော်ကျွန်တော်ဆက်သွယ်ပြီးတော့အမရေဘယ်နေရာလေးတော့ဖွင့်ပေးပါဘယ်နေရာလေးတော့ပစ္စည်းလေးတွေပို့ပေးပါသာသဖြင့်ကျွန်တော်တို့ကအချိန်မရွေးဆက်သွယ်ပြီးတော့ဆောင်ရွက်ရပါတယ်အတိုင်းဆိုရဖွဲ့ကညွှန်ကြားမှုဦးမိုးဟင်းဆိုရင်ကျွန်တော်တို့တောင်းဆိုတဲ့နေရာတွေကိုဆရာကြီးဒီနေ့ရောက်အောင်ပို့ပေးပါလို့ကျွန်တော်ကမနေ့ဆယ်နေ့လောက်မှပြောရင်သူဒီနေ့ရောက်အောင်ပစ္စည်းတွေကိုရောက်အောင်ပို့ပေးရပါတယ်ကျွန်တော်တို့ကအဲ့လိုပစ္စည်းတွေပို့ပေးပြီဆိုလို့ရှိရင်ဒီကိုအောင်ကျော်စန်းတို့ကိုတင်ကျင်းလင်းတို့ဟိုဗောလန်တီယာအဖွဲ့တွေရောက်အောင်ချိတ်ဆက်ကျွန်တော်တို့တွားပြီးတော့ဒီနေရာကိုလူနေလို့အသင့်ရောက်အောင်ပြင်ဆင်ကျွန်တော်တို့ဒီလိုမျိုးဆောင်ရွက်ပြီးတော့ဒီလူ1000ကျော်2000ကျော်ကိုဒီရက်ပိုင်းအတွင်းမှာကျွန်တော်တို့နေရာအခက်အခဲမဖြစ်အောင်ကျွန်တော်ဖန်တီးပေးခဲ့ရတာအဲ့လိုဖန်တီးပေးရတော့လေနည်းနည်းတော့အရင်ဂျန်ကုန်စတန်ဒတ်ကိုမပြတာလေးတွေရှိတာပေါ့နော်ရခိုင်ကွာရန်တီးဖန်တာရဲ့နောက်မပြည့်စုံတာလေးတွေကျွန်တော်တို့မှတွေ့ခဲ့ရတဲ့ပြည်သူလူထုကိုကျွန်တော်အနေနဲ့ဟိုဘယ်လိုပြောရမလဲနားလည်မှုပေးပါလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်
အဲ့တော့ volunteer ဆိုတာလည်းခုနပြောသလိုပဲဒီကကျွန်တော်တို့ကတောက်လျှောက်လုပ်လာခဲ့တာပါ5လ6လရှိပြီဆိုတော့လုပ်ငန်းဝင်ပြောင်းဝင်တဲ့လူတွေလည်းရှိပါတယ်အဲ့ကကျတော့ကျွန်တော်တို့မှာထပ်မံပြီးတော့ဒီတိုင်း volunteer တွေအပြင်ကိုကျွန်တော်တို့ချက်ရှင်ကြီးတိုင်းချက်ရှင်ကြီးအပြင်ကိုအကူအညီတောင်းပြီးတော့မင်းသမားဆိုရင်ဒါလူ900လောက်ဆက်နေဟာကြီးကိုကျွန်တော်တိုင်းချက်ရှင်ကြီး volunteer တွေနဲ့လုံးဝစီမံခန့်ခွဲနေပါပါတယ်အဲကျွန်တော်တို့တိုင်းကွာရင်းဒင်းစင်တာဆိုလည်းလူ900လောက်ကိုကျွန်တော်တို့စီတက္ကသိုလ်တစ်ကျောင်းသားသမဂ္ဂအနေပြီးတော့ကျွန်တော်တို့ကလောက်အားပေးလာရောက်ပြီးတော့ဆောင်ရွက်ပေးနေပါအဲ့တော့အမေကပြောတယ်လေပြောတယ်တော့ကျွန်တော်ရန်ကုန်ကတခြားအဖွဲ့အစည်းတွေကိုလည်းကျွန်တော်ကဘယ်လိုပြောရမလဲဟိုပွဲတောင်းကြပါလေကျွန်တော်တို့ကကူညီဖို့ဆိုရင်လာရောက်ပြီးတော့ဆက်သွယ်ကြပါလို့ကျွန်တော်အနေနဲ့ပွဲတောင်းကြပါလေအဲ့တော့ဟိုကျွန်တော်အနေနဲ့ business ဘုံဒီကျွန်တော်မျိုးသူမျိုးသားတွေကိုလည်းပြောချင်တာပေါ့နော်အခုက contact tracing ကိုကျွန်တော်တို့ share တဲ့အခါကျတော့အော်ဒီယောဂပိုးရှိတဲ့လူနဲ့တွေ့တွေ့ခဲ့ပြီးဒီလူတွေတော့ဒီရက်ကွတ်တာရှိနေပြီလို့တို့ကကြောက်ကြပါလေ။အာမြန်မြန်ပို့ပါ။မြန်မြန်ပို့ပါ။ကျွန်တော်တို့ကမြန်မြန်ပို့ကြပါလေ။မြန်မြန်လေးလက်ခံကြပါလေ။သို့တော်လေကျွန်တော်တို့မှလက်ခံရတဲ့နေရာမှာအဲလူ၄၅လောက်ကတစ်ခေါက်လာလိုက်။နောက်တော့ရက်ကွတ်တကူကလူ၄၅လောက်ကတစ်ခေါက်လာလိုက်ဆိုရင်ကျွန်တော်တို့ volunteer တွေမှာလူကလည်းနေပါလေ။လူကနေတဲ့အခါကျတော့တို့ PP ဝတ်စုံအပြည့်နဲ့ကြိုးစုံနေရာချထားတဲ့အခါကျတော့အလွန်အင်မတန်လည်းပြင်းမှန်းပါလေ။အဲဝစ်စုံနေလဲအင်မတန်ကုန်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ဟိုဆရာတက္ကသိုလ်ဆင်းဦးကြီးဆရာကျော်စွာလင်းတို့ကကျွန်တော်တို့ကအချိန်ကာလကိုကျွန်တော်တို့ကစုစည်းပါတယ်အဲဒီနေ့တွေ့တဲ့လူနာတွေဆိုရင်ကျွန်တော်တို့ကဒီနေ့မွန်လွယ်ပိုင်း3နာရီ4နာရီလောက်မှာအားလုံးကိုတစ်ပြိုင်တည်းအချိန်ကိုက်စုစည်းပြီးတော့ကျွန်တော်တို့ကရောက်ရှိအောင် Attachment နေရာကိုရောက်ရှိအောင်ပို့ဆောင်ပေးပါတယ်အဲ့လိုမှလည်းကျွန်တော်တို့လက်ခံရတဲ့ Volunteer တွေကအလုံငန်းပင်ပန်းတက်တာမှဖြစ်ပါတယ်နောက်ပြီးတော့ဒီ PP ဝစ်စုံနေကုန်ကြမှုတွေကျွန်တော်တို့တက်တာမှဖြစ်ပါတယ်အဲ့လိုအချိန်ကြရောက်ရှိအောင်လို့ခုနပြောတဲ့ ambulance အဖွဲ့တွေရာလေကျွန်တော်တို့ကအခောက်ပေါင်းများစွာအတကားလို့တကားကိုလူတဦးနှုတ်အဲမိသားစုဆိုရင်တော့တကားကိုလူနှစ်ဦးသုံးဦးတော့ဆိုဒီနေ့တွေ့နေတဲ့လူတွေကတနေ့မှာ150 160ဆိုအခောက်ပေါင်းများစွာကျွန်တော်တို့ကမောင်းနှင်ပေးနေရတာဖြစ်ပါတယ်အဲ့တော့အားလုံးကလည်းဝိုင်းဝန်းကူညီတဲ့အတွက်လည်းကျွန်တော်ဆောင်အောင်မြင်တာလည်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကအခုခါမှာဆိုလို့ရှိရင်တနေ့ပြီးတော့ဒီကဆရာကြီးပြောသလိုပါပဲကျွန်တော်တို့ကအလှူပစ္စည်းတွေရာလည်းနှဲပါလာပါတယ်ကျွန်တော်တို့တိုင်းဆိုရာလည်းအခြေခံလိုအပ်ချက်ပစ္စည်းတွေကွာရန်တင်းဝင်တဲ့လူတွေအခြေခံလိုအပ်ချက်တွေကိုရရှိအောင်တော့တော်တော်လေးရုန်းကန်နေရတာပါအဲဒီခါကျတော့ကျွန်တော်တို့မှလုပ်ငန်းသုံးတဲ့ပစ္စည်းတွေပေါ့နော် volunteer တွေကလောလောကူကူအလုပ်လုပ်နိုင်အောင်ဥပမာပစ္စည်းတင်တဲ့ trolley လေးတွေဒါကျွန်တော်တို့သတ်မှတ်တဲ့တည်းမှာမပါဘူးမပါတဲ့ခါကျတော့ကျွန်တော်တို့ကအထူးခံရတယ်ဟိုကျွန်တော်တို့ကဘယ်လိုလဲပြောရမလဲဆိုတော့ကိုယ်တိုင်နဲ့ဒီကောင်ကိုစီမံခန့်ခွဲသလိုလိုအပ်တဲ့ပစ္စည်းတွေကိုလည်းဆက်သွယ်အထူးခံရတာနေလဲကျွန်တော်တို့လုပ်ရပါတယ်ဥပမာတယောက်နဲ့တယောက်ဆက်သွယ်စကားပြောတဲ့ icon စကားပြောဆက်ကလေးတွေနောက်ပြီးတော့လူနာတွေနဲ့ပေါ့နော်ဧည့်သည်တွေနဲ့ဆက်သွယ်ဖို့အထိုင်ဖုံးနေဒါတွေကကျွန်တော်တို့ရဲ့တတ်မှတ်ချက်တွေထဲမှာမပါပါဘူး။နောက်ပြီးတော့ကွာရန်တင်းဝင်ရောက်လာတဲ့လူတွေမှာတချို့နိုင်ငံသားအနေနဲ့ပြန်လာတဲ့လူတွေဆိုမြန်မာပြည်မှာတုံးတဲ့စင်ကတ်မပါဘူး။စင်ကတ်မပါတဲ့ခါကျတော့ကျွန်တော်တို့ကစင်ကတ်လေးတွေကိုသူတို့ပေးရပါတယ်။အဲပေးရတယ်ဆိုတော့လူစီးမပေးနိုင်တော့မှတခန်းမှာ2ယောက်နေမဲ့လူဆိုတကတ်ပေါ့2ယောက်တကတ်နှုံးလောက်အဲ3ယောက်တကတ်နှုံးလောက်မျိုးကျွန်တော်တို့ပေးပြီးတော့သူတို့ဆက်သွယ်လို့ရအောင်ကျွန်တော်တို့နဲ့ဆက်သွယ်လို့ရအောင်သူတို့အိမ်နဲ့ဆက်သွယ်လို့ရအောင်ညာပြောလေးတွေပြန်မှုပြရပါတယ်ဟိုချုပ်ပြီးတော့ပြောရရင်တော့ဒီကျွန်တော်တို့ဟိုလုပ်ငန်းလေပတ်တရားမှာချိုးမှုရအောင်ပြီးတော့လိုအပ်တဲ့ပစ္စည်းတွေကိုလည်းကျွန်တော်တို့ကကျွန်တော်တို့လေအေးရှာဖွေပြီးတော့ဆောင်ရွက်ပြီးတော့နေရပါတယ်အဲ့တော့ကျွန်တော်တို့ဟိုလူတွေတို့မြေတားရခံနေတာကတော့ကျွန်တော်တို့ကွာရန်တင်းစင်တာကိုရောက်သွားလို့ရှိရင်ကွာရန်တင်းစင်တာမှာတတ်မှတ်ထားတဲ့စီကန်းချက်လေးရှိပါတယ်ဒါတတ်နိုင်တော့လိုင်းလာပြီးတော့နေကြပါအဲ့လိုလိုင်းလာပြီးတော့နေကြရတဲ့ဆိုရင်ဘယ်သူမှအလုံးမရှုပ်ပါဘူးဘုံဆိုရင်လူတို့နေတဲ့လူတွေလည်းအလုံးရှုပ်မယ်ကျွန်တော်တို့ volunteer တွေလည်းအလုံးပူတွေလုံလာမယ်အခါတလေကြာရင်လုံချိုရေးဖွဲ့စည်းတွေရဲတပ်ဝဲဝင်နေပါဝင်ရောက်လာပြီးတော့ဖြည့်ဆင်းရတဲ့ကိစ္စမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့ပစ္စည်းတွေပို့မယ်အိမ်ရပစ္စည်းတွေပို့ရဆိုတော့တချို့ကချင်းတောင်းတုံးစားလောက်အကြီးကြီးတွေပို့ပေးကြပါကျွန်တော်တို့ volunteer တွေကဒီပစ္စည်းတွေကိုသူတို့စီရအောင်ပို့ပေးရတာပါနောက်တချို့ကရဲတောက်တဲ့လူသေးသေးတောက်တဲ့လူဆိုခိုးပြီးတော့ထည့်ပါတယ်ကျွန်တော်တို့ကဖွင့်ပေါက်ပြီးတော့စစ်တာပါအဲ့ဒါတွေမလုပ်ပါနဲ့ကျွန်တော်တို့မပို့ပါနဲ့လို့လေကျွန်တော်အနေနဲ့မြစ်တာရက်ခံခြင်းပါတယ်အဲ့တော့ကျွန်တော်တို့မှာတော့ရန်ကုန်ဆိုတဲ့ရန်ကုန်ဆိုတော့လူကြီးရလည်းများတယ်ကျွန်တော်တို့မှာအခက်အခဲတွေအချိန်ခေါ်မှုတွေပေါ့ဒီပီအာဝင်တော့ဝင်ပီအာတွေများပါတယ်ဘုရားဆရာဦးကြီးထွန်းတို့ပြောတယ်လို့ကျွန်တော်ကဝန်ထမ်းတွေကိုခိုင်းပါတယ်ကျွန်တော်တို့ကျောင်းသားတွေဝန်ထမ်းတွေကြတော့ဟိုကျွန်တော်အရင်းသာအောင်ပြောရမယ်ဆိုတော့ဟိုတဝဲကြီးဦးရွက်ကနဲ့စီမီကွက်ကတပြိုင်တည်းကအဲ့လိုဖြစ်နေပါတယ်အခုအချိန်မှာအဲ့ဒီခါကျတော့ကျွန်တော်အနေနဲ့ပြောချင်တာကတော့အမေပြောတယ်လို့ပဲအကယ်၍နှစ်ပတ်သုံးပတ်လောက်ကိုကျွန်တော်တို့ကတင်းတင်းကြပ်ကြပ်ဒီဟုံးကာလာကိုဒီတာကြတင်းတင်းကြပ်ကြပ်ဆောင်ရွက်လိုက်မယ်မလိုရတဲ့လုပ်ငန်းတွေကိုမလုပ်ဘူးအိမ်တွင်းမှာတင်းတင်းကြပ်ကြပ်နေလိုက်ကြမယ်ဆိုရင်ရှေ့ရကျွန်တော်ပြီးနေတဲ့ယောဂါကိုကျွန်တော်တို့ဟန့်နိုင်ပါမယ်ကျွန်တော်နောက်ကလိုက်နေတဲ့ကျန်းမာရေးဝန်ထမ်းတွေကအခုကျွန်တော်တို့တက်ကုဆုံရွက်ကုံဖွင့်ပြီးတော့ကျွန်တော်တို့လိုက်နေတာဖြစ်ပါအဲ့တော့ရှေ့ရတော့ပြီးနေတဲ့ယောဂါကိုအနည်းငယ်ဟန့်လိုက်မယ်နောက်ပြီးတော့
ကျွန်တော်ရဲ့ window ဝင်ဖို့ရရောကြွားအောင်လဲ quarantine ကာလကိုပေါ့နော်ဟို14ရက်ဖြစ်ရှော့ချပေးမယ်လို့လဲဝင်ကြီးဌာနစီစဉ်နေတယ်လို့လဲသိရပါတယ်ဟိုနိုင်ငံတကာသူ့ဂျုံတွေကလည်းဒီ14ရက်ဆိုရင်ဒါလုံလောက်တဲ့အနေအထားမျိုးရှိတယ်ဆိုတော့လဲအဲ့ဒီနှစ်ခုကဒါကျွန်တော်တို့ခံချက်ညီပြီးအောင်ဆောင်ရွက်လိုက်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရန်ကုန်တနဒီရောဂါပြန့်ပွားမှုထိန်းချုပ်လိုက်နိုင်မယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျာအခုကဆက်ဆက်လေးရဲ့ဆိုတဲ့ကိစ္စကိုတော့အများနာလည်အောင်လို့ရှင်းပြချင်ပါတယ်ဘာဖြစ်ဆိုတော့စောစောပိုင်းကပထမတော့ကျွန်မတို့စပြီးတော့ဒီကိုဗစ်ဖြစ်တော့ဆိုရင်ဆက်လေးရဲ့ဆိုပြီးတတ်မှတ်တယ်နောက်တော့မလုံလောက်ဘူးဆက်လေးရဲ့ quarantine လုပ်ပြီးတော့မှရောဂါပိုးတွေ့တဲ့သူရှိနေလို့21ရက်ဆိုပြီးတော့တတ်မှတ်လိုက်ပါတယ်အဲ့တော့အခုကျတော့ဆက်လေးရဲ့ဆိုပြီးတော့ဘာဖြစ်လို့ကျွန်မတို့ short ဖို့ဒါကိုလက်ခံရလဲလက်ခံလဲဆိုတော့အခုတို့စမ်းသပ်မှုအတွက်ဘာတွေ့လဲဆိုတော့ဒီယောဂပိုးဟာ14ရက်ကြာပြီးသွားလို့ရှိလို့ရှင်တခြားလူတွေကိုမကူးတော့ဘူးဆိုပြီးတော့ဒီလိုသူတို့တွေ့ရတယ်လို့ကျွန်တော်တို့နားလည်ပါတယ်အဲ့တော့ယောဂပိုးကမရှိဘူးတော့မဟုတ်ဘူးရှိတော့ရှိတယ်ကျွန်တော်နားလည်တော့ကတော့ဟိုဒါ technically တော့ဘယ်လိုပြောလဲမသိဘူးယောဂကိုအခွန်ပဲရှိတယ်ပေါ့နော်ဒီတခြားလူကိုကူးနိုင်တဲ့အတွင်းကတော့မရှိတော့ဘူးပေါ့ဒါကြောင့်မလို့နှစ်ပတ်နောက်ပိုင်းမှာဆိုရင်လူများကိုကူးစရာဒါအန်ဒီအမ်ရှိဦးဒါမင်းနှစ်ပတ်နောက်ပိုင်းမှာကိုယ်မှာယောဂရှိတယ်ဆိုတော့ပေါ်ရင်ပေါ်နိုင်တယ်ဒါမင်းဒီယောဂကလူများကိုကူးနိုင်တဲ့အဆင်မဟုတ်ဘူးအဲ့ဒီလိုဒီနိုင်ငံတကာအကျန်းမာရေးအဖွဲ့တွေကနေပဲတွေးရှိထားလို့ကျွန်တော်တို့ကလည်းဒီလိုဆိုလို့ရှိရင်တော့မကူးဘူးဆိုရင်တော့အပြင်မှာသွားတာပြဿနာမဟုတ်ဘူးပေါ့နော်အဲ့ဒီအဲ့ဒါဒီလိုနှစ်ပတ်ပဲထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ quarantine နေရာတွေလည်းပို့ပြီးတော့အစင်းင်းဖြစ်နိုင်တယ်ပို့ပြီးလွတ်လပ်သွားမှာပေါ့လိုအပ်တဲ့နေရာတွေအတွက်အဲကျွန်တော်တို့ကျွန်တော်ရေဝင်တန်းနေရော volunteer တွေအတွက်ကောပို့ပြီးတော့ဒီအခြေအနေကိုကင်တွဲနိုင်မယ်လို့ကျွန်တော်တို့ဒီလိုခံမှတ်ပြီးတော့အဲလိုစဉ်းစားတာပါအဲ့ဒါဟာစိတ်ချရတယ်ဆိုမှကျွန်တော်တို့လုပ်မှာပါဒါလည်းကျွန်မရေဝင်ကြီးဌာနကတော့စိတ်ချရတယ်ဆိုအဲ့တော့90ရာခိုင်နှုန်းကျော်ပါပဲမကြခင်ကျွန်တော်တို့ဒါကိုတည်ဝင်အသိပေးပါမယ်ဒါတော့အခုဆရာပြောသွားတဲ့ကိစ္စတွေကိုဒီကျမတို့ဒီလို video conferencing လုပ်တဲ့ဟာတွေဆိုလို့ရှိရင်နိုင်ငံတော်သတင်းစာတွေထဲမှာထည့်ပါတယ်။နောက်ပြီးတော့လည်းရုပ်မြင်သံကြားတွေဘာတွေမှာထည့်ပါတယ်။အခုကျမကစဉ်းစားတာဘယ်လိုကောင်းမလဲဆိုတော့ဆရာပြောသွားတဲ့အချက်တွေကိုအချက်တွေကြီးပဲကြောက်နှုတ်ပြီးတော့ရန်ကုန်အတွက်ဒါတွေလိုအပ်တယ်။ဒါတွေဖြစ်စေချင်တာဆိုတော့အချက်ကလေးတွေပဲထုတ်ပြီးတော့သတင်းစာတွေမှာလည်းတတ်တတ်လေးထည့်ပေးမယ်။နောက်ပြီးတော့ရုပ်မြင်သံကြားမှာလည်းဒီအချက်တွေကိုပဲဒီခါလေးရောက်ပြီးကျမတင်ပြီးတော့ဒီသူတွေကနေဘလိုလဲကူကူနဲ့မြင်ရအောင်လို့ဒါတွေကလူနေတယ်ပေါ့နော်အဲ့တော့စေနာရမပံ့ပိုးပေးခြင်းနဲ့ပံ့ပိုးပေးနိုင်အောင်လို့နောက်ဆုံးကျတော့တခြားနည်းနဲ့ပံ့ပိုးမပေးနိုင်တာမှာကိုယ်စီကိုစောင့်ခြင်းအပြင်ပံ့ပိုးပေးနိုင်တယ်ဆိုတော့ဆရာပြောသွားတဲ့အချက်မှလည်းပါတယ် quarantine မှာပေါ့နော် quarantine နဲ့မှရောက်မှစီမင်းစီကောက်ကိုမလိုက်နိုင်ဘဲနဲ့ပြဿနာရှာတာမျိုးတော့မလုပ်ပါနဲ့အဲ့ဒီဟာကိုရှောင်ခြင်းအပြင်ကူညီဒါလည်းကူညီတာပဲတခြားနည်းနဲ့မကူညီရင်တောင်မှအဲ့ဒီနည်းနဲ့တော့အ ਨੇ ဆုံးကူညီပါလို့ကျမတို့အနေနဲ့ပြည်သူတွေကိုလည်းမေတ္တာရခံကြပါတယ်။ကိုယ်စီကိုဆောင်ခြင်းပဲ။နောက်ပြီးတော့လည်းမဟုတ်တဲ့နေရာမှာမေတ္တာမပို့ကြပါနဲ့လို့အရက်တောက်ခြင်းနဲ့လူကိုအရက်ခိုးပြီးတော့မတိုက်ကြနဲ့။ဒါမေတ္တာတွေကလုံကဲနေရအဲ့ဒါတွေကဘာမှလူ့အမှအကျိုးမပြုပါဘူး။အဲဒီဟာတွေလည်းဆောင်ကြပါ။နောက်ကျမတို့ကိုမမကြီးတို့သားတို့အနေနဲ့လုပ်ပေးစီခြင်းကအခုဆရာပြောသွားတဲ့ဟာတွေပေါ့နော်။ဆရာပြောသွားတဲ့ကိစ္စတွေမှာဟိုကားရလို့အဖွဲ့အစည်းတွေကဘယ်ဘက်ကဘယ်လိုပံ့ပိုးပေးနိုင်မလဲဆိုတော့အများများဆန်းဆန်းဆုံးဖြတ်လိုက်ကြဟိုအခန်းထဲမှာခေါင်းကြီးခဆိုင်မျိုးမလုပ်နဲ့နော်ဗီဒီယိုကွန်ဖရင့်ချင်းလို့လည်းလောခဝေးဝေးဆိုရှယ်ဘယ်လိုလဲမေးတားလေးတစ်ခုတင်ပြချင်ပါတယ်ပြောပါတားတော့ we love မှာတော့ရန်ပုံငွေရှာဖွေရေးမှာလည်းတာဝန်ယူပါတယ်မေးတခုလို့ပြီးဆိုလို့ရှိရင်တားရဲ့ Facebook page ကနေပြောလိုက်လို့ရှိရင်တော့လှူကြပါတယ်အခုတားစိတ်ကူးလေးတစ်ခုရတာပါအခုဖြစ်ရကြားဖြစ်ပေါ့နော်ရန်ကုန်မှာလည်းဒီအရုပ်လည်း budget တွေလိုပါတယ်ပြောပါတယ်ပြီးပြီးတော့လည်းလိုတယ်ပြောတဲ့အတွက်ဒါဟိုပြောနေတယ်မစဉ်းစားနဲ့အမေတို့စဉ်းစားပြီးမယ်ရန်ကုန်တည်းစဉ်းစားရင်တော်ဒါရန်ကုန်ငွေကိုလေအပျော်အနေနဲ့လည်းဖြစ်သွားတယ်ပေါ့နော်တစ်သေးကြီးလည်းလို့လူကျင်အောင်ပေါ့နော်ဒါပြီးခဲ့တဲ့နှစ်ရက်ကလည်းအမေရဲ့2018ကကြာတခုကိုဒါအွန်လိုင်းရန်ကုန်ငွေဆိုပြီးတော့3400နဲ့ဒါရှာပေးနေတော့ပေါ့နော်လေးလံအောင်အားရာမျိုးလုပ်စီတင်ပေးခဲ့ဦးပါတယ်ဆိုတော့အခုအမတ်ပြအနေနဲ့အမေဒီစကားဝဲမှာဂျုံလုံးလေးပေါ့အမေရဲ့လက်မှတ်လေးနဲ့မတ်လေးမှာအမေကခုလှဖို့ပြီးတော့ရန်ကုန်တက်တခုနေပြီးတော့တခုဒါလေးလံတင်ကြည့်ပြီးတော့ရသမျှအကုန်လုံးအေးဆရာလေးတစ်ယောက်ချင်းစီကိုဒါဟိုရမုံတွေလှူပေးလို့ရနိုင်ပါလေဒါကတော့တာကကြာပြတ်စိတ်ကူးပေါ်လာပါမေးအော်မာပြီလှူထားတဲ့ bus ကလည်းနှစ်ခုပဲရှိတယ်ဘူးဝက်ပြလာရောမလို့ဖြစ်နေတယ်ဒါမှလည်းရေရုံ bus လည်းရပါတယ်အမေတိုင်းလေးရရပါပြီမရပါလေနှစ်ခုလှူထားတာရှိတယ်နှစ်ခုပေးလိုက်လို့ရပါတယ်အဲ့တော့ဟိုကျမတို့အားလုံးဝိုင်းပြီးတော့လုပ်မယ်ဆိုလို့ရှိရင်ဒါထိန်းချုပ်နိုင်ပါတယ်ဒီဟာအခုအချိန်မှာထိန်းချုပ်ဖို့ဟိုအလုံးစူးစမ်းမယ်ဆိုလို့ရှိရင်
3 လောက်တော့မှ3မှလောက်မှာဆိုရင်ပို့ပြီးတော့နည်းနည်းအသက်ရှူချောင်းလာနိုင်ပါတယ်အသက်ရှူချောင်းလာနိုင်မှာဆိုရှူကျင်တိုင်းရှူလို့ပြောတာမဟုတ်ဘူးเนาะအဲ့ဒီအချိန်ကျရင်တော့နည်းနည်းလေးတော့ကိုကနေပြီးတော့ကိုကအပေါ်စီးရနေနေပြီးဆိုတဲ့အခြေအနေကိုပြောနိုင်အောင်လို့ကျမတို့အားလုံးဦးတည်ရမှာပဲအဲ့တော့ဝိုင်းပြီးတော့ပြည်သူတွေကနေပြီးတော့ကုညီပေးကြပါရန်ကုန်နဲ့နေပြီးတော့နေပြီးတော့ပြီးတော့ကျမတို
တခြားတိုင်းပြည်တွေတွေကဟိုမကြည်မနှက်ဖြစ်ရင်ဖြစ်နေဦးမယ်ဒါပေမဲ့လိုအပ်ချက်အရာပါရန်ကုန်မျက်နှာလိုက်တယ်ဆိုတော့ကျမရန်ကုန်သူမဟုတ်လို့မဟုတ်ပါဘူးရန်ကုန်မှာကိုဗစ်ရောဂါကိုထိန်းချုပ်ဖို့အထူးလိုအပ်နေလို့ပါနှုတ်လို့ရှိလို့ရှိရင်ပြောတော့တောင်မှဟိုဒီချာကယူဆိုင်ပြီးတော့လို့ဖို့လည်းလို့မှာမဟုတ်ပါဘူးဥမာဆိုမန္တလေးပေါ့မန္တလေးကရန်ကုန်လောက်ဟိုဇာယောဂရနေတဲ့လူတွေလည်းမရှိဘူးအခြေအနေကလည်းရန်ကုန်နဲ့ဆာလို့ရှိရင်အများကြီးသက်သာပါတယ်ဒါကြောင့်မလို့ကျမတို့ကမန္တလေးနဲ့ပြောတာမဟုတ်ဖ ೇನೆ ရန်ကုန်နဲ့ပြောတာပါနေပြည်တော်ကတော့အဲ့ဒီအစိုးရရုံးဆိုင်တဲ့မြို့တော်မဟုတ်လို့နောက်ပြီးနေပြည်တော်ကတော့အထူးစီမင်းစစ်ကမ်းနေတတ်မှတ်ထားတဲ့မြို့မဟုတ်လို့ကျမတို့ဒီဟာကိုဥညထုံးတယ်ဖိတ်ခေါ်ပြီးတော့ကျမတို့တနင်္ဂနွေလို့ရဲ့အနေထားကိုပြောတာဖြစ်ပါတယ်နောက်တစ်ခုကလည်းဘာဖြစ်လို့ကျမတို့အစိုးရအဖွဲ့ဝင်တွေဟိုတတ်နိုင်ကြမြခီးမသွားပဲနေဖို့လုံမလဲဆိုတာကိုလည်းကျမရှင်းပြခြင်းဖြစ်ပါတယ်အဲ့တော့အားလုံးဝိုင်းပြီးတော့လုံမယ်ဆိုရင်ကျမတို့ပြည်သူအင်အားအမြဲပဲယုံကြည်တယ်တန်ရှင်အဓိကဆိုတာဟာစကားအရာတွေမဟုတ်ဘူးအလို့အရာကျမတို့ကတွေးထားတဲ့ကိစ္စဖြစ်ပါတယ်တကယ်ကိုပြည်သူအဓိကကြတယ်ပြည်သူပါမဘာဘယ်လိုနောက်ဆိုအောင်နိုင်တယ်ဆိုတာအောင်မြင်နိုင်တယ်ဆိုတာကျမတို့ရဲ့အတွေ့အကြုံရကိုဒါတိချတင်နေလို့ဒီလိုပြည်သူသားအကြီးကဖြစ်တယ်ပြည်သူတွေပါဝင်ကြပါပြည်သူတွေကကိုယ့်ရဲ့ဘဝအတွက်ကိုယ့်နိုင်ငံရဲ့ဘဝအတွက်ဝိုင်းပြီးတော့ကူညီကြပါလို့ပြောနေတယ်မေတ္တာရခိုင်နေတဲ့ဒီကုန်းချုပ်ပါတယ်အလုပ်ကြောင်းကြပါဟုတ်ကဲ့မေတ္တာပါအဲ့မှာပါလေမေတ္တာပါပါလေခင်ဗျာအားလုံးကျေးဇူးတင်ပါတယ်ပါတယ်